မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့တင်လိုက်ရပါတယ်ဇန်နဝါရီလ3ရက်နေ့အင်္ဂါနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျွန်မကမှူပါဒီကနေ့ကနားဆင်ရမယ့်အစီအစဉ်လေးကတော့ဒေါက်ဆန်းစုကြည်ကိုထောင်တန်းထပ်ပြီးချမှတ်တဲ့အပေါ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကရှုတ်ချရတဲ့တဲ့နဲ့အတူဒဝဲမျိုး NLD ပါတီရဲ့တိုင်းပြန်ကြ ాయి တာဝန်ခံတဲ့အတူလူရှိဦးကိုဖမ်းဆီးတဲ့တဲ့အပါဝင်နောက်ဆုံးရပြည်ရင်တဲ့တွေနိုင်ငံတကာတဲ့တွေနဲ့စီးပွားရေးတဲ့တွေကိုနားဆင်ရမှာပါ။အဲဒီနောက်မှာတော့စီးပွားရေးတဲ့တွေကိုနားဆင်ကြရဖို့ရှိပါတယ်။တဲ့နေပြီးမှတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အပြင်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မတ်ရွှေမိုးရဲ့လင်းညိုတန်းဆောင်းမအစီအစဉ်ကိုလည်းနားဆင်ကြရမှာဖြစ်တယ်လို့တဘာဝလက်ဆောင်အစီအစဉ်မှာတော့ပေးသည့်ကနေရရှိတဲ့ကျမ်းမာအကျိုးကျေးဇူးတွေအကြောင်းကိုပြပြပေးသွားဖို့ရှိပါတယ်။နောက်ဆုံးမှာတော့တိုင်းရင်းသားတွေရဲ့အသံကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်လင်းထက်ပါနိုင်ငံတော်တိုင်းမင်္ဂန်ပုတ်ကူတော်ဆန်းစုကြည်ကိုစစ်ကောင်စီတရားရုံးကထောင်နှံချမှတ်ခဲ့တဲ့အပေါ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကဒီဇင်ဘာလ31ရက်နေ့မှာပြစ်တင်ရှုတ်ချလိုက်ပြီးအာဏာသိမ်းစစ်ကောင်စီကိုဆက်ပြီးဆန့်ကျင်သွားမယ်လို့ထုတ်ပြန်ပြောဆိုပါတယ်တောင်ဆန်းစုကြည်ဆွဆွဲခံထားတဲ့အမှုတွေရဲ့လက်ကျန်မှုတွေကိုပြီးခဲ့တဲ့ဒီဇင်ဘာလ30ရက်ကစစ်ကောင်စီတရားရုံးကအဂရီတိုက်စားမှုအတွက်ထောင်နှံ9နှစ်ထပ်ပြီးချမှတ်ခဲ့တာပါအသက်89နှစ်အရွယ်နိုဘယ်ငြိမ်းချမ်းရေးဆုရှင်တော်ဆန်းစုကြည်ဟာအခုဆိုရင်ထောင်နှံစုစုပေါင်း33နှစ်တိချမှတ်ခံရပြီပါပြီဒီဇင်ဘာ30ရက်နေ့ကတော့ဆန်းစုကြည်အပြင်သမရဥဝင်းမြင့်လည်းပြစ်ဒဏ်တူချမှတ်ခံခဲ့ရပါတယ်အာဏာသိမ်းစစ်ကောင်စီကခန့်အပ်တဲ့တရားသူကြီးဟာဥပဒေကိုလေးစားလိုက်နာမှုမရှိခဲ့ဆိုပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ဗဟိုကော်မတီရဲ့ထုတ်ပြန်ကြမှာပြောထားပါတယ်။သမရဝင်းမြင့်နဲ့ဒေါန်ဆန်းစုကြည်တို့ဟာနိုင်ငံတာဝန်ကိုထမ်းဆောင်ခဲ့တဲ့ကာလအတွင်းနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ဥပဒေလုံထုံးလုံနည်းတွေနဲ့ညီဆောင်ရွက်ခဲ့ကြောင်းပါတီဗဟိုကော်မတီကထုတ်ပြန်ပါတယ်။ NLD ပါတီအနေနဲ့နိုင်ငံရေးအကျဉ်းသားအလုံးပြန်လည်လွတ်မြောက်ရေးဆရာနာရှင်စနစ်အမြင့်ဖြတ်ချေမှုရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်ရေးပြည်သူလူထုနဲ့အတူဆက်ပြီးလက်တွဲဆောင်ရွက်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။စကိုင်းတိုင်းစကိုင်းမြို့မှာဇန်နဝါရီလ3ရက်နေ့မနက်အစောပိုင်းကနှစ်ထပ်အိမ်တစ်လုံးမီးလောင်ပြီးတော့အင်းရှင်မျိုးသား2ဦးသေဆုံးသွားပါတယ်။စကိုင်းမြို့စကိုင်းပညာရေးကောလိပ်နာနနဝင်းရက်ကွက်3လမ်းကနှစ်ထပ်နေအိမ်တစ်လုံးမှာမီးလောင်ကျွမ်းပြီးတော့နေအပေါ်ထက်ကအင်းရှင်မျိုးသား2ယောက်ပိတ်မိသေဆုံးသွားတာဖြစ်တယ်လို့ကုညီကယ်ဆယ်ရေးလှုပ်ဆောင်ခဲ့တဲ့သူတွေကပြောပါတယ်။အလောင်းတွေကိုဒုက္ခကာရီကျမ်းမာရေးနဲ့လူမှုကူညီရေးအသင်းကနဲ့စကိုင်းကတိ200ဆေးရုံကြီးရင်ခွဲရုံကိုပို့ပေးခဲ့တယ်လို့ထုံးဖို့အရေးပေါ်ရှာဖွေခဲ့စေအရန်မီတက်တပ်ဖွဲ့စီကနေသိရပါတယ်။ဒီမီးလောင်မှုဖြစ်စဉ်ကိုစကိုင်းခရိုင်မီတက်တပ်ဖွဲ့မြို့နယ်မီတက်တပ်ဖွဲ့နဲ့အတူစကိုင်းမြို့မှာလူမှုကူညီကဲစေအဖွဲ့တွေကပူးပေါင်းကူညီပေးခဲ့ပြီးတော့မီးလောင်မှုအကြောင်းရင်းကိုတော့မသိရသေးပါဘူး။မန္တလေးတိုင်းခြေဆိုင်ရခညီနောင် PDF မန္တလေးကပစ္စတိုတနတ်တွေထုတ်လုပ်ကြောင်းဒီဇင်ဘာလ1ရက်နေ့ကတည်ပေးထားပါတယ်။အဲဒီပစ္စတိုတနတ်တွေအတွက်ကုန်ရံအဖြစ်တက်တုနယ်စတီကိုအဓိကအသုံးပြုထားကြောင်းအဖွဲ့ထံကနေသိရပါတယ်။ထုတ်လုပ်နေတာကတော့9လရှိပါပြီ။ကျွန်တော်ထုတ်လုပ်ရေးအခြေအနေလေးကိုမြို့ဝပြည်သူတွေကိုတင်ပြခြင်းလို့ပါလက်တွေ့လည်းအသုံးချပြီးပါပြီ။စစ်ကောင်စီတပ်သားတွေနဲ့ဒလန်တွေကိုကျွန်တော်တို့ထုတ်တဲ့လက်နက်တွေကိုအသုံးချပြီးတုတ်တင်ရှင်းလင်းနိုင်ခဲ့ပါတယ်။ပြင်းအခြားအဖွဲ့တွေကိုထုတ်လုပ်ပြီးသားလက်နက်ကိုပြန်ပြီးထောက်ပံ့ပေးတာမျိုးလုပ်ပါတယ်လို့ရခိုင်ညီနောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကမရှိမှကိုပြောပါရတယ်။အဲဒီပစ္စတိုတနတ်တွေနဲ့ပြီးခဲ့တဲ့အော်တိုဘာလကစကိုင်းတိုင်းတဲကစစ်ကောင်စီတပ်သားတွေကိုရှင်းလင်းတဲ့မစ်ရှင်နဲ့စစ်ကောင်စီထောက်တိုင်တွေကိုရှင်းလင်းတဲ့မစ်ရှင်တွေမှာအသုံးပြုခဲ့ပြီးဖြစ်တယ်လို့ဆက်ပြောပါရတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ1ရက်နေ့ကလည်းတန်မိုးသိမ့်40မမဘုံပစ်လောင်ချာတွေကိုပြည်သူလူထုရဲ့ထောက်ပံ့မှုနဲ့ထုတ်လုပ်ထားတယ်လို့ရခိုင်ညီနောင် PDF မန္တလေးကအသိပေးထုတ်ပြန်ထားပါတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နှာစင်ကြပါမှာပါ
စကိုင်းတိုင်းမုံရွာမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းချတပ်ဆွဲနေတဲ့မြို့တော်ခန့်မအတွင်ကို40မမနှလုံးနဲ့မုံရွာခရိုင်တိတ်ရင်ခွန်ကပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဇန်နဝါရီလ1ရက်နေ့မနက်10:15မိနစ်အချိန်မှာတိုက်ခိုက်ခဲ့တာဖြစ်ပြီးတော့ထိခိုက်သေးဆုံးအခြေအနေကိုမသိရသေးဘူးလို့အဖွဲ့တာဝန်ရှိသူကပြောပါတယ်။ကျွန်တော်တို့ဖော်ဆောင်ခဲ့တဲ့ mission ကမြို့လေကောင်ဖြစ်တဲ့အတွက်အနည်းရတော့တော်တော်လေးများခဲ့တယ်။40မမနှလုံးကိုကျွန်တော်တို့ဇက်တိုက်ပြခဲ့ရတယ်။စစ်ကောင်စီတပ်ဖက်ကအသေးဆုံးတော့ရှိနိုင်တယ်။အတီးပြုလို့တော့မရသေးဘူးဆိုပြီးမုံရခရိုင်တက်ရင်ခုနဲ့တရင်နဲ့ပြန်ကြိုက်တောင်းဝန်ရှိသူကပြောတာပါ။မုံရခရိုင်တက်ရင်ခွန် Lightning PDF အနေနဲ့မြို့ရင်း mission တွေကိုဆက်လက်ဖော်ဆောင်ဖို့ရှိတဲ့အတွက်ပြည်သူတွေအနေနဲ့စစ်ကောင်စီတပ်စခန်းတွေနဲ့သူတို့အနီးတစ်ဝိုက်မှမသွားမလာဖို့တတိပေးထားပါတယ်။ဆီယနာရှစ်နှစ်ကိုဆက်လက်တိုက်ထုတ်သွားမယ်လို့ညီနောင်မာမိတ်သုံးဘွဲကကတိပြုလိုက်ပါတယ်။နိုင်ငံရေးတော်လှန်ရေးမှာပေါက်ဖွားလာပြီးပြည်သူထောက်ခံမှုကိုရရှိထားတဲ့တော်လှန်ရေးအဖွဲ့တချို့နဲ့ပူးပေါင်းပြီးတော့ဆီယနာရှစ်စနစ်ကိုဆက်လက်တိုက်ထုတ်သွားမယ်လို့မြောက်ပိုင်းညီနောင်မာမိတ်သုံးဘွဲကကတိပြုပြောကြားလိုက်တာဖြစ်ပါတယ်။မြန်မာအမျိုးသားဒီမိုကရက်တစ်တပ်မတော် MNDAA တအောင်းမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့ရခိုင်တပ်မတော် A တို့ပါဝင်တဲ့မြောက်ပိုင်းညီနောင်မာမိတ်သုံးဘွဲက2023ခုနှစ်ဇန်နဝါရီလ1ရက်နေ့မှာအခုလိုပဲကတိပြုပြောကြားလိုက်တာဖြစ်ပါတယ်။ဒါပြင်ညီနောင်မာမိတ်တွေအနေနဲ့မြန်မာပြည်သူတရားလုံးမျှော်မှန်းထားတဲ့ဘုံဤမှန်းချက်တွေပြေဝစီဖို့နဲ့လက်ရှိအခြေအနေတွေကိုအကောင်းဆုံးကျော်လွှားနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။စုစုစည်းစည်းညီညီညွတ်ညွတ်နဲ့ဟန်ချက်ညီညီလှုပ်ဆောင်နေမှသာဆရာနာရှင်စနစ်ကိုအမြင့်ဖြုတ်နိုင်မှာဖြစ်တာကြောင့်အင်တိုက်အားတိုက်ကြိုးပမ်းလှုပ်ဆောင်ကြဖို့လည်းတိုက်တွန်းထားပါတယ်ခင်ဗျာ။စကိုင်းတိုင်းမုံရွံမြို့နယ်အတွင်းစစ်ကောင်စီတပ်စခန်းချထားတဲ့ပြူစောတိအဖွဲ့ရိနေထိုင်ရာတော်ပုကြီးရွာကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ချင်းရဲအထက်ဖို့စ်ကထုတ်ပြန်ထားပါတယ်။စနေဝဲလာတရက်နေ့ည9နာရီခွဲအချိန်မှာတော်ပုကြီးရွာကစစ်ကောင်စီတပ်သားတွေနဲ့ပြူစောတိအဖွဲ့ဝင်တွေကိုလက်နက်ကြီးအလုံး30ကျော်အပြင်လက်နက်ငယ်တွေနဲ့မဟာမိတ်တွေပူးပေါင်းပြီးတော့စစ်ဆင်ရေးလုပ်ခဲ့တာပါ။ကျွန်တော်တို့အချိန်တနားခွဲလောက်ကြာအောင်ပြစ်ခတ်ခဲ့ပါတယ်။တိခိုက်သေးဆုံးတာရှိပေမယ့်စစ်ကောင်စီတပ်စစ်ကြောင်းထိုးနေတဲ့အတွက်အတိအကျမသိရသေးပါဘူးလို့ချင်းရဲအထက် force ပြန်ကြားရေးတာဝန်ခံကမျိုးစီမာကိုပြောပါတယ်။မုံရခရိုင်ပြည်သူ့ကောက်ကွယ်ရေးတပ်မတော်ချင်းရဲအထက် force တပ်ရင်း2တပ်ရင်း3တပ်ရင်း4စတဲ့တပ်ရင်းတပ်ဖွဲ့တွေကထိုးစစ်ဆင်နေတယ်လို့လက်နက်ခဲရဲ့အများအပြားကိုလိုအပ်နေကြောင်းလည်းအသိပေးပြောဆိုထားပါတယ်။ပြည်ရင်းသတင်းလော်ရီနဲ့ပတ်စင်ကဏ္ဍတွေကိုနောက်ဆက်ကြားရဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြပြပေးမှာပါ။မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်တိုက်ကိုစတိုးအဆင့်မြင့်ရန်ကင်ဂျွန်အန်တိုက်တွန်းတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နီးပြူအမြောက်ညူလက်နက်များအမြောက်များထုတ်လုပ်ခြင်းနဲ့နျူကလ িয়ার တံပြန်တိုက်ခိုက်ခြင်းများအတွက်ဒုံးကျည်အစ်စ်များတီထွင်ခြင်းအပါအဝင်မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်တိုက်အားစတိုးအဆင့်မြင့်တရန်ကင်ဂျွန်အန်ကတောင်းဆိုခဲ့ကြောင်းနိုင်ငံပိုင်မီဒီယာကဇန်နဝါရီလ1ရက်တနင်္ဂနွေနေ့ကကြေညာခဲ့ပါတယ်။ပြောင်းရမ်းမှာပြုတ်လုခဲ့တဲ့ဗဟိုပါတီအစည်းအဝေးအပြီးကင်ဂျွန်အန်ကအမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့ရန်လိုမှုကိုတုံ့ပြန်ရန်အတွက်နိုင်ငံဟာ2023ခုနှစ်မှာစစ်အင်အားကိုအင်တိုက်အားတိုက်ဖြည့်တင်းရမယ်လို့ပြောကြားခဲ့ကြောင်း KCNA ကဖော်ပြခဲ့ပါတယ်။ဝါရှင်တန်နဲ့ဆိုအစိုးရတို့ဟာမြောက်ကိုရီးယားအားအထူးကြံချုပ်နှောင်ထားရန်ကြိုးပမ်းနေကြောင်းကင်ဂျွန်အန်ကပြောကြားလိုက်ပြီးမိမိတို့နိုင်ငံဟာနီးပြူအမြောက်နျူကလ িয়ার လက်နက်အမြောက်များထုတ်လုပ်ခြင်းကိုအာရုံစိုက်ကာနောက်ထပ်တိုက်ချင်းပြပယ်ထိန်ဒုံးကြီးစနစ်အားအစစ်မြင့်တင်ကတီထွင်ဖန်တီးသွားမယ်လို့ဆိုပါတယ်။အဆိုပါရင်မှန်းချက်များဟာ2023ခုနှစ်နျူကလ িয়ার နဲ့ကာကွယ်ရေးမဟာဗျူဟာရဲ့အဓိကဦးတည်ချက်ဖြစ်ကြောင်းသတင်းမှာဖော်ပြထားပါတယ်။မြောက်ကိုရီးယားဟာကုလသမဂ္ဂကပိတ်ပင်ထားတဲ့၎င်းရဲ့အဆင့်အမြင့်ဆုံးတိုက်ချင်းပြဒုံးကြီးပြစ်လွတ်ခြင်းအပါအဝင်ရစဉ်ဒီပါလက်နက်ဆန်းသတ်မှုတွေပြုလုပ်နေတဲ့အတွက်ကိုရီးယားကျွန်းဆွယ်မှာစစ်ရေးတင်းမာမှုတွေတိတိတသားမြင့်တက်လာခဲ့ပါတယ်။နှစ်တကူးနေ့တိုက်ခိုက်မှုဟာယူကရိန်းရဲ့ drone စက်ရုံကိုပိတ်မထားခြင်းဖြစ်ကြောင်းမော်စကိုပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ယူကရိန်းနိုင်ငံအားနှစ်တကူနေ့ကတိုက်ခိုက်မှုများဟာ၎င်းရဲ့ drone စက်ရုံကိုပိတ်မထားတိုက်ခိုက်ခြင်းဖြစ်ကြောင်းရုရှားကပြောကြားလိုက်ပြီးကီယက်ပြည်အကြမ်းဖက်တိုက်ခိုက်မှုများကိုခြေမုံ့ဖို့ရည်ရွယ်တယ်လို့ဆိုပါတယ်။နှစ်တကူနေ့မှာမော်စကိုဟာကီယက်နဲ့အခြားယူကရိန်းမြို့များကိုဒုံးကျည်များ၊အ
အီရန်လိုဒရုန်းများနဲ့အစုလိုက်အပြုံလိုက်တိုက်ခိုက်ခဲ့တဲ့အတွက်လူ3ဦးသေဆုံးပြီးလူ50ဒဏ်ရာရရှိခဲ့ကြောင်းယူကရိန်းအာဏာပိုင်တွေကပြောကြားခဲ့ပါတယ်။မောက်သူမဲ့လေယာဉ်ထုတ်လွှတ်မှုနဲ့ပတ်သက်နေတဲ့ယူကရိန်းစစ်ဖက်ဆက်မှုအစအဦးများကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းရုရှားကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။ဒရုန်းများအတွက်တူလောင်ယုံနဲ့ပြစ်လွတ်သည့်နေရာများကိုလည်းဖျက်ဆီးခဲ့ကြောင်းအဆိုပါထုတ်ပြန်ချက်မှာဖော်ပြထားပြီးစစ်စင်ရေးရည်မှန်းချက်အောင်မြင်ခဲ့သည့်အပြင်မကြာမီကာလအတွင်းရုရှားကိုအကြမ်းဖက်တိုက်ခိုက်ဖို့ကီယက်အစိုးရရဲ့အစီအစဉ်များလည်းပြက်စီးသွားပြီလို့ဆက်လက်ဖော်ပြခဲ့ပါတယ်။ယူကရိန်းသမ္မတဗိုလိုဒီမာဇီလန်စကီးရဲ့ရုံးလက်ထောက်အကြီးအကဲခိုင်ရိုင်လိုတီမိုရှန်ကိုကတိုက်ခိုက်မှုကြောင့်ကီယက်နဲ့ခါဆန်တောင်ပိုင်းဒေသမှာလူနိုးသေဆုံးခဲ့ပြီး50ဦးဒဏ်ရာရရှိခဲ့တယ်လို့ပြောကြားခဲ့ပါတယ်။မက္ကဆီကိုအကျဉ်းတောင်ကိုလက်နက်ကင်စင်းနေတိုက်ခိုက်မှုကြောင့်လူ14ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မက္ကဆီကိုမြောက်ပိုင်း Ciudad Juarez မြို့ရှိအကျဉ်းတောင်တစ်ခုကိုကနေဒါမားများက January 1ရက်တနင်္ဂနွေနေ့ကတိုက်ခိုက်ခဲ့ရာလူ14ဦးသေဆုံးပြီးအကျဉ်းသား24ဦးထွက်ပြေးလွတ်မြောက်သွားကြောင်းချီဝါဝါပြည်နယ်အစိုးရရှေ့နေရုံးကပြောကြားခဲ့ပါတယ်။ဂျီကန်ကားတွေနဲ့အမည်မသိတနင်္ဂနွေသမားအများပြားပါဝင်တိုက်ခိုက်ခဲ့ပြီးသေဆုံးသူတွေထဲမှာအကျဉ်းတော်အဆောင်များနဲ့လုံခြုံရေးအရာရှိ10ဦးပါဝင်ကြောင်းရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမေရိကန်နဲ့မက္ကဆီကိုနယ်စပ်အနီးကကြီးမားတဲ့ပြည်နယ်အကျဉ်းတော်အားအာယုံမတက်ခင်အချိန်ကစတင်ခဲ့တဲ့တိုက်ခိုက်မှုကို9နာရီအကြာမှာလုံခြုံရေးတပ်ဖွဲ့များကထိန်းချုပ်နိုင်ခဲ့ပါတယ်။တိုက်ခိုက်မှုမစတင်မီအတောတွင်အနီးနားလမ်းတစ်လျှောက်ရှိစီပင်ရဲများကိုလက်နက်ကင်များကပစ်ခတ်ခဲ့တဲ့မော်တော်ကားကိုလိုက်လံရှင်းလင်းရာမော်တော်ကားတစ်စီးနဲ့အမျိုးသား4ဦးတို့ကိုဖမ်းဆီးရမိခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နောက်ပိုင်းမှာဟမ်းမားမှတိုက်ခိုက်သူတွေဟာအကျဉ်းတော်အပြင်ဘက်ရှိအကြားလုံခြုံရေးအေဂျင့်အုပ်စုအားပစ်ခတ်ခဲ့ကြောင်း၎င်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကျဉ်းတော်အတွင်းရုံးရင်းဆန်ခတ်မှုများဖြစ်ပွားခဲ့ပြီးအကျဉ်းသားအချို့ကပစ္စည်းမျိုးစုံကိုမိရှို့ကာထောင်အဆောင်များနဲ့ရုံးရင်းဆန်ခတ်ဖြစ်ခဲ့ကြောင်းပြည်တွင်းမီဒီယာတွေမှဖော်ပြခဲ့ပါတယ်။ရာဇဝတ်ကိန်းများနဲ့မျိုးရည်ကိန်းများမှအကျဉ်းသားများအားထားရှိရာတီးခြားဆောင်အတွင်းအကျဉ်းဖတ်မှုများဖြစ်ပွားခဲ့ရာလူ73ဦးဒဏ်ရာရရှိခဲ့ကြောင်းအစိုးရရှေ့နေများကပြောကြားခဲ့ပါတယ်။လူ၄ဦးကိုဖမ်းဆီးထိန်းသိမ်းထားကြောင်းအစိုးရရှေ့နေများကပြောကြားခဲ့ပြီး၎င်းတို့ဟာအကျဉ်းသားများနဲ့လက်နက်ကိုင်အကျဉ်းဖတ်သမားများဖြစ်ကြောင်းဖော်ပြခဲ့ပါတယ်။အကျဉ်းသား24ဦးထွက်ပြေးလွတ်မြောက်သွားခဲ့ပြီးမြေသူမြေဝါဖြစ်ကြောင်းအသေးစိတ်အချက်အလက်များကိုချက်ချင်းမသိရသေးဘူးလို့ဆိုပါရစေ။မုတ်ချအောင်ပွဲရမှာဖြစ်ကြောင်းနှစ်တကူမိန့်ခွန်းမှာရုရှားကာကွယ်ဦးစီးချုပ်ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မော်စကိုရဲ့စစ်ရေးလှုပ်ရှားမှု7လတာရှိလာတဲ့အချိန်မှာရုရှားကာကွယ်ရေးဝန်ကြီးဆာဂေးရှွိုင်ဂူကယူကရိန်းမှာမိမိတို့မလွဲမသွေအောင်ပွဲရမှာဖြစ်ကြောင်းစစ်သည်များတံပို့တဲ့နှစ်တကူတဝန်လွာမှာမုတ်ချအောင်ပွဲရမယ်လို့ဒီဇင်ဘာလ31ရက်နေ့ကပြောကြားခဲ့ပါတယ်။လာမယ့်နှစ်သစ်မှာမိမိတို့ရဲ့ကျန်းမာကြံ့ခိုင်ပြီးအားထားရတဲ့ရဲဘော်တို့အားလုံးကိုပြောချင်တာကနှစ်တကူသလိုပဲအောင်ပွဲဟာရှောင်လွဲလို့မရဘူးလို့ကာကွယ်ရေးဝန်ကြီးဌာနမှထုတ်ပြန်တဲ့ဗီဒီယိုမိန့်ခွန်းမှာဆာဂေးရှွိုင်ဂူကပြောကြားခဲ့ပါတယ်။ပြခဲ့တဲ့နှစ်ကခက်ခဲတဲ့စစ်ရေးနဲ့နိုင်ငံရေးအခြေအနေမှာမိမိတို့အားလုံးပြင်းထန်တဲ့စမ်းသပ်မှုများနဲ့ကြုံတွေ့ခဲ့ရကြောင်း၎င်းကဆိုပါတယ်။ယူကရိန်းအစိုးရဟာအရှိတ်ဘက်ပိုင်းရုရှားစကားပြောမျိုးနွယ်စုကိုလူမျိုးတုံးတပ်ဖြတ်နေကြောင်းဆွဆွဲခြင်းနဲ့အကာအကွယ်ပေးရန်အကြောင်းပြကအနောက်အုပ်စုလိုလားသူယူကရိန်းသို့ဖေဖော်ဝါရီလ24ရက်နေ့ကကျူးကျော်ဝင်ရောက်ခဲ့ပါတယ်။မော်စကိုတပ်တွေဟာပြီးခဲ့တဲ့လများအတွင်းမြေမြန်မာစုပ်ယုပ်မှုများနဲ့ကြုံတွေ့ခဲ့ရပြီးစက်တင်ဘာလမှာခရက်မလင်ကတိုက်ပွဲမှာအင်အားဖြည့်တင်းရန်တပ်သား3သိန်းဆင့်ခေါ်ခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ဟာနာဇီလက်သက်ဝါဒနဲ့အကြမ်းဖက်ဝါဒကိုတိုက်ဖျက်ရမှာပျောက်မြောက်တဲ့တပ်တွေနဲ့စွန့်လွတ်စွန့်စားတိုက်ပွဲဝင်ခဲ့ကြတဲ့ရဲဘော်တို့ကိုအမိမြေရဲ့တမိုင်းမှတ်တမ်းမှာထာဝရကပီးရေးထိုးထားပြီးအမြဲတမ်းအမှတ်ရနေလိမ့်မယ်လို့ရွှေကူကဆက်လက်ပြောကြားခဲ့ပါတယ်။အခုဆက်လက်ပြီးတော့ပြည်တွင်းသတင်းလာတွေကိုနားဆင်ကြပါပါ။တင်းနိုင်တိုင်းတဝဲမြို့မှာ NLD ပါတီရဲ့တိုင်းပြန်ကြရေးတာဝန်ခံမတ်မြရတနာထက်အပါအဝင်၈ဦးကိုစစ်ကောင်စီကပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့ညနေပိုင်းကစပြီးလိုက်လံဖမ်းဆီးခဲ့တယ်လို့သတင်းရင်းမြစ်တွေကပြောပါရတယ်။ဖမ်းဆီးခံ NLD ပါတီတ
တိုင်းပြည်ကြ ాయి တာဝန်ခံမတ်မြတ်ယရနာထက်ဟာစစ်တပ်ကအနာသိမ်းပြီးတဲ့နောက်ဖန်ဝရန်ထုတ်ခံထားသူတူဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့ညပိုင်းကတဝဲမြို့ပေါ်မှာစမ်းချီရက်ကွက်ပင်လုံဝန်းနှန်းအင်ယာမှာသူနဲ့အတူသူ့ရဲ့အမျိုးသားကိုပါတစ်ကောင်စီကအင်အားသုံးဝင်ရောက်ဖမ်းဆီးကြတာဖြစ်ပါတယ်။ NLD ပါတီနဲ့နှီးဆက်တဲ့တဝဲမြို့ကန်တူကစစ်တပ်ကအနာသိမ်းပြီးနောက်ပိုင်းဖန်ဝရန်ထုတ်ခံရမှုတဲ့အထဲမှာသူပါပါတယ်။အခုဘာမှမနဲ့ဖမ်းဆီးခံရတယ်ဆိုတာသေချာမသိရသေးပါဘူး။လက်ရှိ Yes ခန်းမှာချုပ်ထားပြီးစစ်ဆေးနေစေလို့သိရပါတယ်လို့ပြောပါတယ်။လက်ရှိမှာမတ်မြရတနာထက်ကိုဖမ်းဆီးစစ်ဆေးနေတော့ဖြစ်ပြီးခင်မွန်းဖြစ်သူတော့နေ့အကြာမှာပြန်လို့ပြေးခဲ့တယ်လို့သိရပါတယ်။တဝဲမျိုးကြက်စားပင်ရက်ွက်ကန္နာလန်ကရက်ဆိုင်ပိုင်ရှင်လင်မယားအုပ်ကိုလည်းစစ်ကောင်စီကဖမ်းဆီးပြီးရက်ဆိုင်တဲကဒေသခံတွေကိုပါတပါးတဲ့ဖမ်းဆီးသွားတာပါ။အဲ့ဒီကြက်စားပင်ရက်ွက်မှာပဲပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့ညကတဝဲနာယီကူညီမှုအသင်းရဲ့အတွင်းမှုလင်မယားအုပ်ကိုဖမ်းဆီးပြီးတဲ့နောက်နေ့ရက်အကြာမှာပြန်လွတ်ပြီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။ရန်ကုန်အပအဝင်တနိုင်ငံလုံးကနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးတွေကိုပိတ်ထားပြီးတော့နိုင်ငံကူးလက်မှတ်ထုတ်ပေးတာကိုဇန်နဝါရီလ2ရက်နေ့ကစပြီးတော့ရပ်ဆိုင်းထားတယ်လို့သိရပါတယ်။ကျူအခုတ်နဲ့ရွက်ချိန်ယူတဲ့စနစ်ကို2022ခုနှစ်မတ်လကစခဲ့ပြီးတော့အဲဒီနောက်မှာတော့ရုံးအတွင်းကဝန်ထမ်းတွေနဲ့ပြင်ပကပွဲစားတွေပေါင်းပြီးပတ်စပို့စာအုပ်တွေသူတွေကိုအမြန်ရချင်ရင်၄သိန်းကနေ၈သိန်းအထိမှောက်ခိုဈေးပေါင်နေတာဖြစ်ပါတယ်။ကျွာပိတ်တာကဒီဇင်ဘာပထမပတ်ထက်ကအခုကရှုံးမှပိတ်လိုက်တာကျွာရထားတဲ့သူတွေကတိုက်ပတ်တာပေါ့အခုက website ပေါ့ဝင်မရတော့စစ်လို့ရမရဘူးဆိုပြီးသတင်းရင်းမြစ်တူကပြောပါတယ်ကျွာစနစ်ကိုလုံးလိုက်တဲ့အချိန်မှာအရင်ကထပ်ပို့ဆိုးသွားတယ်အငိမ့်ဆောင်ဝန်ထမ်းတွေကလည်းအောက်လမ်းမှာမှောက်ခိုလုပ်တဲ့ရုံးတွေကလူတွေနဲ့အပြင်ကပွဲစားတွေနဲ့ပေါင်းပြီးငွေယူတာတွေများတော့အတိုင်ခံရတာတွေများတယ်မဲအောင်လိုက်စီတိုင်ခံရတာမို့အဲ့ဒီမှာနေပြည်တော်ကဝန်ကြီးဌာနအချင်းချင်းပြဿနာတွေတက်ကုန်ကြရောပတ်စပို့ကပြည်ထရေးကကိုင်းတာရဲတွေကတော့ဒီကိစ္စကိုတိတ်မပြောပြချင်ဘူးအခုကကျွာရထားတဲ့သူတွေကိုတမျိုးစီစဉ်ပြီးလုပ်ပေးမှဘာထုတ်ပြန်ကြမှာမလို့ဖဲရုတ်တရက်ပိတ်ချလိုက်တော့လူတွေကလန့်ကုန်ကြတာပေါ့လို့လေနေပြည်တော်ဝန်ကြီးဌာနတခုကတာဝန်ထမ်းဆောင်နေတယ်နိုင်ငံတော်အလုံးကပတ်စပို့ရုံတွေကိုဘေးရမှာပြန်ဖွင့်မယ်လို့အတိအကျကြေညာထားတာမရှိတာကြောင့်နိုင်ငံကူးလက်မှတ်နဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေကိုရုံးလုပ်ငန်းပြန်ပြီးမလည်မပတ်မချင်းဘယ်သူကမှလုပ်နိုင်မှာမဟုတ်ဘူးလို့လေမှတ်ချက်ပြုထားပါတယ်ရှင်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမ3မဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲအခုဆက်လက်ပြီးတော့စီးပွားရေးသတင်းကိုမတ်ရွှေကြည်ကပြပြပေးသွားမှာပါဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်ဥတည်စားသားပိုင်ဆိုင်တဲ့ AGD ဘဏ်နဲ့လက်တွဲဆောင်ရွက်နေတဲ့ငွေကြေးလွှဲပြောင်းမှုဝန်ဆောင်မှုတွေကိုရပ်ဆိုင်းသွားမှာဖြစ်တယ်လို့ထိုင်းကုမ္ပဏီ Trumani ကထုတ်ပြန်ကြေညာလိုက်ပါတယ်။မြန်မာစစ်တပ်ကိုလက်နက်ပွဲစားဆောင်ရွက်ပေးနေတဲ့ Crony ဥတီစားရဲ့တာပိုင်ဆိုင်ပြီးအနောက်နိုင်ငံများကတန်ခတ်ပိတ်ဆို့ထားတဲ့ AGD Bank စာ၊မြန်မာရှေ့ဆောင်ဘဏ် MAB Bank ၊မြန်မာ Apex Bank ဖြင့်2022ဒီဇင်ဘာလ16ရက်ကလေးကလက်တွဲဆောင်ရွက်နေပြီဖြစ်ကြောင်း Trumani မြန်မာကတရားဝင်ထုတ်ပြန်ကြေညာလိုက်တာဖြစ်ပါတယ်။ထိုင်းခြေဆိုင် True Corporation ကAGD Bank ဖြင့်2015ခုနှစ်မှာမြန်မာပြည်တွင်းမှာရှိတဲ့ငွေလဲငွေထုတ်ဝန်ဆောင်မှုတွေကိုဆောင်ရွက်ခဲ့တာဖြစ်ပါတယ်။ Trumani ဟာပြည်တွင်းမှာဗန်မဟုတ်တဲ့ငွေလဲလုပ်ငန်းများအနက်နာမည်ကြီးတဲ့ဝန်ဆောင်မှုလုပ်ငန်းတစ်ခုလည်းဖြစ်ပါတယ်။ထိုင်းနိုင်ငံမှာ True Corporation က2003ခုနှစ်မှာ Trumani ကုမ္ပဏီကိုစတင်တည်ထောင်ခဲ့တာဖြစ်ပြီး Trumani မြန်မာကို2014ခုနှစ်နိုဝင်ဘာလမှာတည်ထောင်ခဲ့တာဖြစ်ပါတယ်။ Trumani ဟာထိုင်း၊ကမ္ဘောဒီးယား၊မြန်မာ၊အင်ဒိုနီးရှား၊ဗီယက်နမ်နဲ့ဖိလစ်ပိုင်စတဲ့နိုင်ငံတွေမှာငွေကြေးဆိုင်ရာဝန်ဆောင်မှုပေးနေတဲ့ကုမ္ပဏီဖြစ်ပါတယ်။အမေရိကန်ဘဏ္ဍာရေးဝန်ဆောင်မှုလုပ်ငန်းစုဖြစ်တဲ့ Visa International ကလည်း AGD Bank နဲ့လက်တွဲလှုပ်ဆောင်မှုရပ်ဆိုင်းလိုက်ပြီးဖြစ်ကြောင်း2022ခုနှစ်ဖေဖော်ဝါရီလအတွင်းကထုတ်ပြန်ခဲ့ပါသေးတယ်။စစ်ကောင်စီအတွက်လက်နက်ဝယ်ယူရေးဆောင်ရွက်ပေးနေတဲ့ထူးကုမ္ပဏီအုပ်စုကိုဥရောပသမ္မတက2022ခုနှစ်ဖေဖော်ဝါရီလ22ရက်နေ့မှာစီးပွားရေးတန်ခတ်ပိတ်ဆို့ခဲ့တာဖြစ်ပြီးဗြိတိန်နိုင်ငံကလည်းထူးကုမ္ပဏီအုပ်စုကို2022ခုနှစ်စက်တင်ဘာလ2ရက်နေ့ကတည်းကပိတ်ဆို့အရေးယူမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။
ဒါအပြင်အမေရိကန်၊ဗြိတိန်နဲ့ကနေဒါနိုင်ငံတို့ကလည်းဥတေစာနဲ့၎င်းရဲ့သားနှစ်ဦးဖြစ်တဲ့ပြည်ဖြိုးတေစာ၊ဒုထက်တေစာတို့ကို2022ခုနှစ်ဇန်နဝါရီလ31ရက်နေ့မှာတန်ခတ်အရေးယူပိတ်ဆို့မှုပြုလုပ်ခဲ့ပါတယ်ဘဟုဗန်အနေနဲ့မြစ်တီငွေဆက်ကူအမျိုးအစားကိုမှအသစ်ထုတ်ဝေဖို့အစီအစဉ်မရှိပါကြောင်းအသိပေးရပါတယ်လို့ထပ်မံကြေညာထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းမှာပြုလုပ်ခဲ့တဲ့ပြည်တွင်းသုံးငွေဆက်ကူထုတ်ဝေခြင်းနဲ့စီမံခန့်ခွဲခြင်းဆိုင်ရာအခြေအနေဆွေးနွေးပွဲမှာစစ်ကောင်စီဘဟုဗန်ကလုံခြုံမှုမြင့်မားတဲ့ငွေဆက်ကူများကင်တွဲသုံးဆွဲနိုင်ရေးဆောင်ရွက်နေတယ်လို့ထည့်သွင်းပြောဆိုခဲ့ပါတယ်။ထို့အစည်းအဝေးပြီးတဲ့နောက်မှာတော့လူမှုကွန်ရက်စာမျက်နှာနဲ့ပြည်သူလူထုကြားမှာငွေဆက်ကူတစ်ထမှန်ရိုက်နှိပ်ပြီးမူလသုံးဆွဲနေတဲ့အိုဟောင်းငွေဆက်ကူတွေကိုပြန်လည်သိမ်းဆည်းသွားဖို့ရှိနေတဲ့ဆိုပြီးကောလာဟာလာတွေပြန့်နှံ့လာတာဖြစ်ပါတယ်။အဲ့ဒီဆင်းနေမှုအတွင်းပြည်ရဲသုံးငွေဆက်ကူတွေနဲ့ပတ်သက်ပြီးငွေဆက်ကူအတုအစစ်ခွဲခြားစစ်ဆေးဖို့ကိစ္စရပ်တွေနဲ့ဟောင်းနှံငွေဆက်ကူတွေယော်နေပပျောက်စေရေးကိစ္စရပ်စတဲ့အကြောင်းအရာတွေပါဝင်ခဲ့ပြီးစစ်ကောင်စီဗဟိုဗန်အပြင်ပြည်ထဲရေးပုဂ္ဂလိကဗဟိုဗန်အမှုဆောင်အရာရှိချုပ်တွေတက်ရောက်ခဲ့ကြပါတယ်။ဘဟုဗန်ကတော့ငွေဆက်ကူအသစ်ထုတ်ဝေဖို့အစီအစဉ်မရှိသေးသလိုရင်းနှုံးနိုင်ငံခြားငွေလဲနှုန်းကိုပြောင်းလဲဖို့အစီအစဉ်မရှိဘူးလို့ထုတ်ဖော်ပြောကြားထားပါတယ်။2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ36ငါမှာလဲနိုင်ငံတော်ဟာတရားဝင်ထုတ်ထားတဲ့ငွေကြေးကိုတရားမဝင်ငွေကြေးအဖြစ်သတ်မှတ်ခြင်းမပြုရလို့ပြဋ္ဌာန်းထားပြီးလဲဖြစ်ပါတယ်။ဒါပေမဲ့လည်းငွေဆက်ကူထုဖန်စီရရှိမှုကဆရာနာသိမ်းပြီးကာလအတွင်း2021ခုနှစ်နဲ့2022ဘဏ္ဍာနှစ်မှာပိုများလာတာဖြစ်တယ်လို့ပြောရဲဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကမတ်လတုန်းကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားထားပါတယ်။ဗဟိုဗန်ရဲ့အမှတ်တမ်းတွေအရငွေဆက်ကူတုဖန်စီရရှိမှုက2019-2020ဘဏ္ဍာနှစ်မှာ19ကြိမ်2020-2021ဘဏ္ဍာနှစ်မှာ6ကြိမ်နဲ့2021-2022ဘဏ္ဍာနှစ်မှာ25ကြိမ်အထိဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။မြန်မာတရုတ်နယ်စပ်ဂိတ်ဖြစ်တဲ့မူဆယ်ရွှေလီနယ်စပ်ဂိတ်ကိုကယောဂါကာကွယ်ထိန်းချုပ်ရေးအစီအမံတွေပြင်ဆင်လှုပ်ဆောင်နေပါတယ်။ယခုလည်းတရုတ်ပြည်သူသမ္မတနိုင်ငံယူနန်ပြည်နယ်မှာရှိတဲ့ရွှေလီမြို့ကိုကယောဂါကာကွယ်ထိန်းချုပ်ရေးအစီအမံတစ်ခုအနေနဲ့မူဝါဒပြောင်းလဲလှုပ်ဆောင်လာပါတယ်။ဒါကတော့ရင်းနယ်စပ်ဂိတ်မှာနယ်စပ်ဖြတ်ကျော်ကပို့ဆောင်ရေးလုပ်ငန်းလှုပ်ဆောင်နေတဲ့ရင်းမောင်းများအတွက်မြန်မာနိုင်ငံရဲ့တရားဝင်တက်တန်းရှိတဲ့လက်မှတ်ရှင်မောင်းလိုင်စင်များကိုကန်ဆောင်ခွင့်ပြသနိုင်မှသာဖြတ်တန်းတော်လာခွင့်ပြုမဲ့အခြေအနေဖြစ်တယ်လို့မူဆယ်ကုန်သည်များထံမှသိရပါဗျ။ရွှေလီမြို့ဟာမြန်မာနိုင်ငံနဲ့ထိစပ်နေတဲ့နယ်စပ်ဂိတ်တစ်ခုဖြစ်သလိုတရုတ်နိုင်ငံရဲ့ပထမဆုံးတံခါးပွင့်ဖြစ်တဲ့အပြင်မြန်မာတရုတ်ကုန်သည်မှုကနှစ်နိုင်ငံကြားပို့ကုန်သွင်းကုန်ကုန်သည်မှုပမာဏအများဆုံးနယ်စပ်ဂိတ်လည်းဖြစ်တယ်လို့သိရပါဗျ။အထက်ပါအတိုင်းမူဝါဒပြောင်းလဲရတာကလည်းရွှေလီနယ်စပ်ဂိတ်လမ်းကြောင်းမှာကယ်ယောဂါကာကွယ်ထိန်းချုပ်ရေးအစီအမံတွေကိုတဆင့်တိုးကောင်းမွန်လာစေဖို့ပြင်ဆင်တာဖြစ်တယ်လို့လည်းရွှေလီမြို့ပြည်သူအစိုးရနယ်စပ်ဂိတ်ရုံးကပြီးခဲ့တဲ့ဒီဇင်ဘာလ21ရက်နေ့ကထုတ်ပြန်ထားပြီးဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရနာပါစေရှင်။သတင်းတွေပြီးမှတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်နဲ့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မက်ရွှေမိုးရဲ့လင်းညွတ်တန်အစီအစဉ်ကိုလည်းနားဆင်ကြရမှာပါ။မက်ရွှေမိုးရဲ့လင်းညွတ်တန်ဆောင်းမအစီအစဉ်မှာတော့ဆောင်းမတူနှစ်ခုဖြစ်တဲ့စိတ်ပညာစစ်ပွဲနဲ့တောင်ကိုရီးယားမှာရှိတဲ့မြန်မာပြည်အကြောင်းကိုတင်ဆက်ပေးသွားမှာပါရှင်။နားဆင်ပေးပါ။မင်္ဂလာပါရှင်ကျွန်မဒီနေ့တော့ဆောင်းမတူလေးနှစ်ခုကိုပေါင်းပြီးတော့ဖတ်ပြမှာဖြစ်ပါတယ်အဲ့ဒီဆောင်းမတူလေးနှစ်ခုကတော့စိတ်ပညာစစ်ပွဲဆိုတာရယ်တောင်ကိုရီးယားမှာရှိတဲ့မြန်မာပြည်အကြောင်းဆိုတာရယ်ဖြစ်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ဗီယက်နမ်စစ်ပွဲတွေမှာဗီယက်နမ်တွေကကိုရီးယားစစ်သားတွေဆိုအသေးတောက်ကြတယ်ကိုရီးယားစစ်သားတွေဝင်ခဲ့တဲ့ဗီယက်နမ်ရွာတွေဆိုရင်သက်ရှိမှန်သမျှလုံးဝမကြအောင်တပ်ပစ်တာတပ်မဲ့ပစ္စည်းတွေတခုမှမကြအောင်မိရှို့ပစ်တာကိုရီးယားတွေကတိတ်ပြီးရက်စက်တယ်အဲ့ဒီတဲ့င်းက
ဘီယန်နန်ကလူတွေကိုအရန်ကိုကြောက်စီတယ်။ဒီနေ့အထိဘီယန်နန်မှာကိုရီးယားဆိုရင်သူတို့ရဲ့နာကျင်စရာအိမ်မဆိုးကြီးတစ်ခုလို့ရင်ထဲမှာဆွဲပြီးတော့ကြံ့ရစ်ခဲ့တယ်။အမှန်တော့ကိုရီးယားစစ်သားတွေကသူတို့ကိုယ်တိုင်တရားမှာကြောက်လို့အလိုလုပ်ခဲ့တာဆိုပြီးအင်တာဗျူးတစ်ခုမှဖြေထားတယ်။သူတို့ဟာဗီယက်နမ်ပျောက်ကြားတွေကိုအရန်ကြောက်တာ။ကိုရီးယားစစ်သားတွေဟာသူတို့အသက်ရှင်ရပ်တည်ဖို့အတွက်အသက်ရှင်ပြီးကိုရီးယားကိုပြန်ဖို့အတွက်ရွာငယ်တချို့ကိုအဲ့ဒီလိုတမင်တက်တက်လုပ်ပြတာ။ပြီးတော့သူတို့ကစိုက်ဝါးကိုဖျက်လိုက်တာဖြစ်တယ်။နောက်ပိုင်းမှာကိုရီးယားစစ်သားတွေလာမယ်ဆိုရင်ရွာလုံးကျုပ်ထွက်ပြေးကြတာ။ဘယ်ပျောက်ကြားမှလာပြီးမတိုက်တော့စစ်တိုက်စရာတော့မလို့ဒါကြောင့်မလို့ကိုရီးယားတွေလည်းအသက်ရှင်ပြီးသူတို့ရဲ့အမိမြေကိုရီးယားကိုပြန်လာနိုင်ခဲ့ကြတယ်။သူတို့ဟာသူတို့အသက်ရှင်ဖို့အတွက်တမင်သက်သက်ဒီလိုလုပ်ခဲ့တာဒီလိုစိုက်ဝါးကိုဖျက်ခဲ့တာလို့ဆိုတယ်။စစ်တပ်တွေမှာစစ်တပ်စစ်သည်ရဲ့အတွက်အထူးလေးကျင့်ထားတဲ့ unit တွေရှိတယ်။မြန်မာစစ်တပ်ကစစ်တပ်စစ်သည်ရဲ့အဖွဲ့တွေဆိုရင်နှစ်ပေါင်း80ကျော်နေပြီ။အရှမ်းတော်တာဘလိုလိန်ဘလိုစိုက်ဝါထရမယ်ဆိုတာအရန်ကြွန်းနေသူတို့တွေကအလိန်ဝိဇ္ဇာတွေလေကျမတို့တော်လှန်ရေးဘက်ကအရှိကိုအရှိအတိုင်းပဲရေးကြတယ်ကျမတို့မကျေနပ်ရင်ဆဲမယ်ဒီလောက်ပဲရှိတယ်ဒီကစစ်တပ်ကစိတ်ချစိတ်ညေးတက်တွေကိုကျမတို့လိုက်လို့မမီဘူးအခုတော်စစ်တပ်ကဝါရဖြန့်တဲ့ post တွေသက်တိုက်ကိုတက်နေတယ်အများဆုံးကတော့သူတို့ကအန်ယူဂျီအစိုးရအုပ်စုကိုတိတ်ခါကြအောင်နေအမျိုးမျိုးနဲ့ဝိုင်းတိုက်ကြတယ်တတိယပါတီထောင်ကျင်လို့အော်ဟစ်နေကြတဲ့လူတွေကလည်းအလကားလူဝဲစားတွေတကယ်ကိုတော်လှန်ရေးအောင်စေချင်လို့တတိယပါတီထောင်မဲ့သူတွေကအဲ့လိုအော်ဟစ်မနေဘူးအန်ယူဂျီအစိုးရအုပ်စုတဲ့တော်တဲ့သူကိုစုစည်းပြီးစစ်အုပ်စုကိုအပြုတ်ဖြုတ်မှာအခုတော့စစ်ကောင်စီကိုမတိုက်ဘဲ NUG ကိုစစ်ကောင်စီဘက်ကဝိုင်းတိုက်ပြီးနေစစ်အုပ်စုရဲ့စိတ်ပညာစစ်ပွဲကတော်လှန်ရေးတပ်တန်းနှစ်နှစ်အတွင်းမှာပတ်ရောက်မှုရှိတယ်လို့ပြောလို့ရမယ်အခုဆိုရင်ကိုတော်လှန်ရေးဘက်ကအများကြီးရောက်ခဲ့တဲ့ခရီးတွေ NUG ရဲ့အောင်မြင်မှုတွေကိုလူတွေကတိတ်မရေးကြတော့သိမပြောကြတော့ဘူးရေးတဲ့လူပြောတဲ့လူကိုအန်ယူဂျီလူဘီလော်ဘီပဲဆိုပြီးဝိုင်းရန်တွေးကြတယ်ကွန်မန့်တွေမှာအန်ယူဂျီကိုဝိုင်းဆဲကြတယ်အဲ့ဒီတော့ဟိုဘက်ကစိတ်ရချစ်တဲ့အုပ်စုကပို့ပြီးတော့အောင်းမြင်တယ်ရန်သူတွေရဲ့အားသာချက်တွေကိုစူးစီးထားတဲ့ရေးစူးစီးပြီးရေးထားတဲ့ပိုက်ဝါထည့်တဲ့ post တွေကြတော့ပြည်သူတွေကဝိုင်းဆဲကြတယ်အဲ့ဒီ post တွေကမင်းတို့ရှုံးမှာပါကွာဆိုတဲ့ message တွေကိုပေးတယ်ပြည်သူတွေကိုစိတ်ပြေအောင်လုပ်တယ်ပြည်သူတွေကိုစိတ်ဓာတ်ကြောင်လုပ်တယ်အဲ့ဒီ post တွေကိုကျမတို့ပြည်သူတွေကပဲ wine share ကြတယ်ဘာလို့ share ကြသလဲဆိုတော့ကိုတွေးတာနဲ့တူနေလို့ကိုဘက်ကလူတွေကိုယ်တိုင်ကဘာလို့အဲ့လိုတွေးလာသလဲဆိုတော့စစ်အုပ်စုရဲ့စိတ်ပညာစစ်ပွဲကတက်ရောက်မှုရှိလို့အဖြေကဒါပဲစစ်အုပ်စုကစိတ်ပညာစစ်ပွဲနဲ့ပြည်သူတွေရဲ့တော်လှန်လို့တဲ့စိတ်ဆန္ဒကိုချိုးဖျက်ပစ်တယ်။ညွန်ဘွားကလွတ်မြောက်ဖို့ရုန်းထွက်ဖို့အတွက်ပျော်ပွဲရှင်ပွဲတွေလုပ်ပေးပြီးညွန်ဘွားကိုမိပျော်ပျော်ကြီးကျွန်းခံခြင်းစိတ်ပေါအောင်လုပ်ပစ်တယ်။စေဥစုကဝါရဖြန့်ချီဖြန့်ချီရင်းနဲ့ပြည်သူတွေကိုအုံနောက်စေတယ်။သူတို့စစ်ကောင်းဆောင်တွေကိုသူတို့ကိုရီကိုသွေးရင်ပြည်သူတွေကိုယုံကြည်ချက်ပြတ်အောင်လုပ်တယ်။ယာတို့လိုချင်တဲ့သူတွေကိုယာတို့မိမကြိုက်ရင်မိမအရက်ကြိုက်ရင်အရက်ဆေးကြိုက်ရင်ဆေးငွေကြိုက်ရင်ငွေအဲ့လိုမျိုးတွေပါသူတို့ကလုပ်တယ်ပြည်သူတွေကိုလှည့်စားရဲဆိုတဲ့နေရာမှာပါနှက်တဲ့ပြည်သူတွေကိုလှည့်စားဖို့အတွက်သူတို့ကနည်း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 စီအချိန်ယူတယ်ရိုးအေးတဲ့တမန်ပြည်သူတွေကြတော့အကြောက်တရားကိုသွင်းမလုံးပေးပြီးအချိန်ကြိုတွင်းမှာဦးနှောက်ကိုဆေးပစ်လိုက်ကြတယ်
စစ်အာဏာသိမ်းခင်ကျမတို့တောင်ကိုရီးကမြန်မာတွေကတယောက်နဲ့တယောက်ခတ်ချစ်ချင်နေကြတယ်ကျမကိုနိုင်ကလည်းတောင်ကိုရီးမှာတည်တဲ့လူ၅ယောက်တောင်မပြည့်ဘူးတောင်ကိုရီးကမြန်မာမောင်နှမတွေအများစုကငွေကြိတ်စုကြတယ်အားလုံးဒီပါကအမိမြမပြည်ကိုပြန်ချင်ကြတယ်2021အရေးခင်ဖြစ်တော့ကျမတို့အချင်းချင်းနှုတ်ဆက်လာကြတယ်ပူပေါင်းလာကြတယ်ချွေးနှဲစာနဲ့စုတဲ့ငွေတွေကို CDN တွေကိုပို့ကြတယ်စေအုပ်စုကြီးကကျမတို့ပြန်ရတာကဝါရဖြတ်မှုတွေပဲနိုင်ငံခြားကလူတွေအားချောင်းနေနိုင်ငံခြားကလူတွေကလွတ်ရကင်းရကနေပြည်ရင်းကိုထောင်ပေးနေတယ်နိုင်ငံခြားကလူတွေကနိုင်ငံရေးလုပ်ရင်ဒေါ်လာရတယ်ဒီပါအာကိုပစိန်ယောဘာညာပေါ့ဒါဟာဘရောမအဆုံးမတက်တဲ့အဆုံးမတက်နိုင်တဲ့စစ်ကောင်စီရဲ့အလိန်ညာတန်တရာရဲ့ရိုက်ခတ်မှုဖြစ်တယ်ပထမတော့ဒါရီဟာဘောမာရီရဲ့ဝါရကွန်မန့်နေဝါရပြတ်မှုတွေတက်တက်ပဲလို့ထင်ခဲ့တယ်ဒါပေမဲ့ပြည်ရင်းမှာတကယ်ပဲမိုင်းမိနေတဲ့လူတွေရှိတယ်စိတ်မကောင်းစရာပါအဲ့ဒီအခါစေအုပ်စုကဘာလို့အခုချိန်အထိရက်တည်နေရသေးလဲဆိုရဲ့အဖြေကအဲ့ဒါပဲအာနာသိနာစေအုပ်စုတော့ကျမတို့ပြပကလူတွေမဟုတ်ဘူးနိုင်ငံသားရောက်မြန်မာတွေမတက်ထားရတာပြည်ရင်းကမောင်နှမတွေကိုချစ်လို့ပြည်ရင်းကမောင်နှမတွေကိုစိုးရိမ်လို့မတရားမှုကိုလက်ပိုက်မကြည့်လို့ကျမတို့ကိုယ်၌ကလည်းဒီမိုကရေစီလိုချင်လို့ဖြစ်တယ်လူကောင်းဆန်ရတာသိပြီးတော့လွယ်တယ်ကိုရီးယားတွေမကနိုင်ငံခြားကိုရောက်နေတဲ့မြန်မာတွေအကုန်လုံးနေသားသူတို့နေလို့ရတယ်နေသားသူတို့နေတဲ့လူတွေလည်းအများကြီးရှိတယ်နိုင်ငံခြားရောက်မြန်မာတွေအားလုံးရဲ့မိဘဆွေမျိုးတွေဟာမြန်မာနိုင်ငံမှာလက်ရှိရှိပါတယ်စေအုပ်စုကမစီမဆိုင်ပတ်ပြီးဒုက္ခပေးမှကိုသိရတဲ့မျက်နှာထွက်ပြပြီးရှေ့တန်းကပါနေတဲ့သူတွေဒုက္ခတွေကသေးတယ်လို့မထင်ပါနဲ့ဒါကြောင့်တော်လှန်ရေးတဲ့ပါနေတဲ့သူတွေဟာဒိုးကောင်းမဆန်လို့ဖြစ်တယ်တချို့တွေကပြောကြတယ်နာမည်ကြီးကျင်လို့လားတဲ့နာမည်ကြီးတွေလူပညာရှင်တချို့ဟာမျိုးတော်လှန်ရေးလဲဖြစ်ကောပျောက်သွားကြတယ်2021မျိုးတော်လှန်ရေးမတိုင်ခင်ကလူသိများတဲ့ influencer တွေသူတို့တွေကိုပြည်သူတွေကအားကိုးလာကြတယ်အဲ့ဒီထဲကမှတော့ဝက်လောက်ကပဲတော်လှန်ရေးရဲ့ဝင်ရုံကြတယ်။ဒီလိုဝင်ရုံကြရင်စေအုပ်စုကမိသားစုကိုဒုက္ခပေးမယ်လို့ချင်းချောက်တဲ့အခါမှာတချို့ကပြန်ပြီးတော့ပုံသားကြတယ်။အခုချိန်ထိရက်တည်နေတဲ့သူတွေမှာအခက်အခဲတွေအများကြီးရင်ထဲမှာပိုက်ထားရတယ်။ဒါပေမဲ့ဒီຫນွေဟာຫນွေဦးတော်လှန်ရေးမှာဆယ်လီအစ်တတွေလည်းရှိပါတယ်။သူတို့ကသူတို့ရဲ့စွန့်လွတ်မှုအနစ်နာခံမှုတွေကြောင့်လူသိများလာတာပါသူတို့ကိုလည်းကျေးဇူးတင်ခွန်ပြုရမယ်နာမည်ကြီးတာတစ်ခုလည်းကွက်ပြီးမနာလိုစစ်ကြပါနဲ့တချို့ကလည်းနာမည်ကြီးတဲ့လို့ကိုကျိုးအတွက်မွေးရှာခြင်းလို့တော်လှန်ရေးကိုအပေါ်ယံတွေထလုပ်ပြီးပတ်စံခိုးတဲ့လူတွေလည်းရှိတယ်သူတို့ကသိတာပါတယ်ကျမဒီချီပဲပြောချင်ပါတယ်ခွဲခြားပြီးသိကြပါနောက်တစ်ခုရှိသေးတယ်ဒေါ်လာစားတွေပါတဲ့နိုင်ငံခြားလူတွေကတော်လှန်ရေးမဖြစ်ခင်ကတည်းကငွေရှာဖို့ရည်မှန်းချက်ရှိရှိလူအခွင့်ရေးဘာညာအော်ပြီးအမေစုကိုဖောင်းထုတ်ငွေရှာနေတဲ့သူတွေ NGO အလိန်ညာတွေကဒေါ်လာစားတာမှန်တယ်သူတို့ကခက်အဆက်ဆက်နိုင်ငံရေးလှုပ်ရှားတဲ့လူတွေဖြစ်ပြီးစိတ်အုပ်စုနဲ့ဆက်နွယ်နေတဲ့သူတွေဖြစ်တယ်ဒါတွေကိုဘောမတွေအသိဉာဏ်မရှိလို့ဝါရဖြန့်တာကိုတန်ရောင်မလိုက်ကြနဲ့ကိုယ်ပိုင်အုံနောက်နဲ့ဆုံးဖြတ်ကြရမယ်တကယ်တော်လှန်ရေးလုပ်နေတဲ့လူကငွေခိုးလို့ရလားငွေကုန်တာလားတချို့တောင်ကိုရီးယားမောင်နှမတွေကအရေးခင်မဖြစ်ခင်ကအိမ်ဝယ်မယ်စီးပွားရေးလုပ်မယ်ဆိုပြီးငွေလေးတွေစုထားကြတာအခုတော့ကုန်ပြီကျမကိုကျမပဲဥပမာပေးပါမယ်မျိုးတော်လှန်ရေးမှာ fundraiser တွေရှိတယ်သူတို့တို့ကျမက live လည်းမလွှင့်တတ်ဖွဲ့စည်းရလေးမရှိတော့ဒီမှာဖန်ရီစာရဲ့အတောက်ကနေဝိုင်းကူတယ်ချိတ်ပေးတယ်ဒါတွေကငွေလှဲပေးတာမျိုးလုပ်ခဲ့တယ်ဒီမှာလက်နဲ့ငွေဆိုတပြားမှမကိုင်းခဲ့ဘူးရေဦးတော်လှန်ရေးမှာ
ဒီလိုလုံးပန်းရင်ကျမဖွင့်ထားတဲ့ចောင်းလေးရလေចောင်းသားဥယျာဉ်ကြီးချကုန်နေအိမ်မှာရှိတဲ့ကားလေးရောင်းလိုက်ရတယ်ဒါဟာကျမလန်းလန်းမိသလောက်မပန်စလို့လို့ကိုမင်းမော်ကုန်းတို့မောင်နှမကြီးတက်စားလို့ရှိရင်အသေးမွားပဲရှိသေးတယ်တချို့တောင်ကိုရီးယားမောင်နှမတွေဆိုရင်လာစာပြုတ်လူပြီးတက်ယုံကကျွေးတဲ့ထမင်းကိုစားနေကြတယ်ဒါကြောင့်မို့ကျမတို့ခံစားရတဲ့ဆိုတာအသေးမွားပဲရှိသေးတယ်နိုင်ငံခြားရောက်မြန်မာရဲ့စေတနာနဲ့တိုင်းပြည်ချစ်တဲ့စိတ်ကိုနားလေစေချင်လို့ပါဒါကျေးဇူးတင်စရာမလိုဘူးဂျိုးဘိုင်ဒင်ပြောသလိုပေါ့ဒီမိုကရေစီလိုချင်တဲ့ဆိုတာသူများအတွက်လုပ်တာမဟုတ်ဘူးလူအခွင့်အရေးရဖို့ကိုယ့်အခွင့်အရေးရဖို့ကိုစူးစမ်းနေကြတာဖြစ်တယ်နိုင်ငံခြားကလူတွေလည်းအမိမြေဒီမိုကရေစီလိုချင်လို့သူတို့လုပ်နေကြတာပဲဘသူကမှဘသူကိုကျေးဇူးတင်စရာမလိုပါဘူးဒါပေမဲ့စေတနာတွေကိုအတိမတ်ပြုပြီးမစော်ကားမစီခြင်းလို့ပါဒီလိုခွေးအားတွေဝိုင်းနေတဲ့အချိန်မှာငါတို့မှမစီလုံးရင်ဘယ်လိုလုပ်မလဲခွေးဆွဲခံရမှာပဲကျမစိုးရင်ပါလေဒါကြောင့်မလို့သတိပြုကြပါစစ်ကောင်စီရဲ့စိတ်ပိုင်းဆိုင်ရာစစ်ပွဲတွေကစစ်ပွဲတိုင်းစစ်ပွဲတိုင်းမှာဒုတိယအရေးပါတဲ့စိတ်ပိုင်းတစ်ခုဖြစ်တယ်အရေးကြီးပါတယ်ဒါကြောင့်ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်ပုံရံသူကမမေ့ကြပါနဲ့ရည်ရွယ်ချက်လည်းပျောက်စေပါနဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်မဒီနေ့ဖတ်ပြရတဲ့ဆောင်းပါးလေးကတော့စိတ်ပညာစစ်ပွဲလို့ခေါ်တဲ့ဒီစစ်တပ်အုပ်စုကထုတ်ထားတဲ့ဒီစိုက်ဝါးတွေပရိုဂရမ်ခန္ဓာတွေကိုမိပြီးတော့ဒီနိုင်ငံသားမှရှိတဲ့ဝိုင်းကူနေတဲ့တော်လှန်ရေးမောင်းနှမတွေကိုစိတ်ကြကြအောင်မလုံးမစေဖို့အတွက်ရည်ရွယ်ပြီးတော့ဒီဆောင်းပါးနှစ်ပုဒ်ကိုပေါင်းပြီးတော့ဖတ်ပြတာဖြစ်ပါတယ်ဘုံဒူးနေတိုင်းဘုံနေတိုင်းမှာကျမဒီမြင်းမချီကနေပြီးတော့ဆောင်းမလေးလေးပြပြသွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့သူဂုံလုံးကျေးဇူးအများကြီးတင်ပါတယ်လို့အခုဆက်လက်ပြီးတော့ဒီကနေ့ညနေ 9:00 ထိရရှိထားတဲ့နောက်ဆုံးရငွေလဲနှုန်း၊ရွှေဈေးနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစုစည်းတင်ဆက်ပေးသွားမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်ဈေး 2,100 ကျပ်၊ပြပရောင်လုံသားလာစာနှုန်း 2,895 ကျပ်၊ပြင်ပပေါက်ဈေး 2,895 ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်ဈေး 1,565.1 ကျပ်ပြပရောင်လုံသားလာစာနှုန်း 2,143 ကျပ်ပြင်ပပေါက်ဈေး 1,565 ကျပ်ဥရောပတရူရိုကိုစကောင်စီသတ်မှတ်ဈေး 2,234 ကျပ်ပြပရောင်လုံသားလာစာနှုန်း 3,080 ကျပ်ပြင်ပပေါက်ဈေး 2,240 ကျပ်ထိုင်းတစ်ပတ်ကိုစကောင်စီသတ်မှတ်ဈေး 60.06 ကျပ်ပြင်ပပေါက်ဈေး 80 ကျပ်မလေးရှားတရင်းကစ်ကိုစကောင်စီသတ်မှတ်ဈေး 496.03 ကျပ်ပြင်ပပေါက်ဈေး 695 ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီသတ်မှတ်ဈေး 23,400 ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး 23,400 ကျပ်ပြင်ပပေါက်ဈေး 28,600 ကျပ်15ပဲရီတစ်ချက်သားကိုစကောင်စီသတ်မှတ်ဈေး 320 နဲ့ 13,280 ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး 320 နဲ့ 13,280 ကျပ်ပြင်ပပေါက်ဈေး 25,300 ကျပ်ဈေးပေါက်နေပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စက်သုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို 2,355 ကျပ်ပရီမီယံဒီဇယ်တလီတာကို 2,435 ကျပ်အောက်တိန်92တလီတာကို 2,060 ကျပ်အောက်တိန်95တလီတာကို 2,120 ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစာအုံးစီဈေးနှုန်းတွေကတော့စကောင်စီသတ်မှတ်ဈေးတပိတ်တာကို4,480ကျပ်၊ဒ
ပြင်ပပေါက်ဆေး6500ချက်ကနေ8500ချက်ချာဆေးပေါက်နေပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းလဲရှိနိုင်ပါတယ်ရှင်။အခုဆက်လက်ထုတ်လင်းမယ့်တဘာဝလက်ဆောင်အစီအစဉ်မှာတော့ပေတီကနေရရှိတဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းကိုပြောပြပေးသွားမှာပါရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်တဘာဝလက်ဆောင်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်အခုတစ်ခေါက်တဘာဝလက်ဆောင်အစီအစဉ်မှာတော့ပေတီရဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းကိုနားဆင်ရမှာပါပေတီဟာရာသီစာဟင်ဒီဟင်ရွက်မဟုတ်ပါဘူးတနည်းပတ်လုံးမှာရရှိနိုင်တဲ့အစိမ်းရောင်ဟင်ဒီဟင်ရွက်တစ်မျိုးပဲဖြစ်ပါတယ်ပေတီကမျိုးစိတ်ပေါ်မူတည်ပြီးတော့12လက်မကနေ30လက်မအထိရှည်တက်ပါတယ်အရှိ12လက်မကနေ18လက်မကတော့စားသုံးဖို့တင့်တော်တဲ့အရွယ်စားပဲဖြစ်ပါတယ်အသီးတောင်ရဲ့အရင်ပိုင်းဟာအစိမ်းလူရောင်ရှိပြီးတော့အဖျားပိုင်းကတော့အစိမ်းရောင်ဖြစ်ပါတယ်တခါတရံမှာတော့အနီရောင်ပေတီတွေကိုလည်းတွေ့မြင်ရတတ်ပါတယ်ပဲတီတွေဟာຫນွေတက်ပြီးတော့ပေါက်တဲ့အပင်အမျိုးအစားပဲဖြစ်ပါတယ်။သူတို့ဟာမိမိကိုယ်တိုင်ဝတ်မုံကူတဲ့အပင်မျိုးဖြစ်ပါတယ်။တခါတည်းရမှာတော့ပြာ၊ပဒုံ၊လိပ်ပြာစတဲ့အင်းဆက်ပိုးမွှားတွေကြောင့်လည်းဝတ်မုံကူကူပြောင်းတက်ကြပါတယ်။အပင်ဖြစ်ထုံပြီးတဲ့နောက်ရက်60အတွင်းမှာအသီးကစပြီးတည်ပါတယ်။ပင်စီကအစုံလိုက်အတွဲလိုက်အသီးတည်တာပဲဖြစ်ပါတယ်။အသီးတောင်ထဲမှာကတင်းငယ်တဲ့အစိမ်းဖြော်ရောင်ပဲစိတ်ကလေးတွေပါရှိပါတယ်။အဲဒီပဲစိတ်ကလေးတွေဟာပဲလွန်ဖြူနဲ့ပုံတံတန်ခက်ဆင်ဆင်လေးတူပါတယ်။နှုတ်ပြီးတော့လက်ဆက်တဲ့ပဲတီတောင်တွေကိုအစိမ်းလိုက်ကျွတ်ကျွတ်ဝါစားနိုင်ပါတယ်။ပဲတီဟာနှုတ်တော်အရွယ်မှာတော့အရသာကပို့ပြီးချိုပါတယ်။အစိမ်းရောင်ဖြော်ဖြော်ပဲတီအမျိုးအစားကအစိမ်းရောင်ရှင်တဲ့ပဲတီအမျိုးအစားထက်နူးညံ့ပြီးတော့ပို့ချိုပြီးအရသာကလည်းပို့ပြီးတော့ကောင်းမွန်စေပါတယ်။တဲတဲကျလက်တဲ့ပေတီကပွားတဲ့ပေတီထက်အရသာဖုံပြီးတော့ကောင်းမွန်ပါတယ်ပေတီရဲ့အရသာကဘူစာပေတီနဲ့အရသာခက်ဆင်ဆင်တူပါတယ်ပေတီတောင်ရဲ့ဘေးတစ်ဖက်တစ်ချက်ချင်းစီမှာကမြောင်းလေးတွေပါရှိပါတယ်ပေတီကိုခုဆွပြီးတော့သုံးရက်အချိန်အတွင်းမှာစားမှသာလက်ဆက်တဲ့အရသာကိုခန့်စားရရှိမှာပဲဖြစ်ပါတယ်ပေတီမှာကအညိုရောင်အဆက်ပြောက်တွေပါရှိနေမယ်ဆိုရင်ကပိုးခိုက်ခံထားရတာဖြစ်ပါတယ်အဲ့လိုပေတီမျိုးကိုဆိုရင်တော့မစားသင့်ပါဘူးပေတီကိုနှစ်သက်ရအသားတမျိုးမျိုးနဲ့ရောပြီးတော့ကြော်ပြီးတော့ပဲဖြစ်ဖြစ်အခြားဟင်းသီးဟင်းရဲ့တွေနဲ့ရောပြီးတော့အစိမ်းကြော်ကြော်ပြီးတော့ပဲဖြစ်ဖြစ်ရွှေနှွေးပူပူမှာခဏစိမ်းပြီးတဲ့နောက်အတုတ်တုတ်ပြီးတော့ပဲဖြစ်ဖြစ်ကြက်ဦးနဲ့ခောက်ကြော်ပြီးတော့ပဲဖြစ်ဖြစ်စသဖြင့်အမျိုးမျိုးစားသုံးနိုင်ပါတယ်အဲ့ဒီမှာကဗီတာမင် A ပရိုတိန်းတန်တန်ဖော့စဖရက်သီယာမင်ရီဘိုပလာဗင်နဲ့ပိုတက်ဆီယမ်ဓာတ်တို့ကကြွယ်ဝစွာပါရှိပါတယ်ဒါပဲပေတီကဗီတာမင်စီ၊ဖောလိက်၊မက်ဂနီဆီယမ်နဲ့မက်ဂနီစတုစုဝေးရအရင်းမြစ်လည်းဖြစ်ပါတယ်။ဒါကြောင့်ပေတီကအာရုံပြေဝစေတဲ့အစားအစာတစ်ခုအနေနဲ့စားသုံးနိုင်ကြပါတယ်။ပေတီကကျန်းမာရေးအတွက်ဘယ်လိုမျိုးအသုံးဝင်တယ်လဲဆက်ပြီးတော့ပြောပြမယ်နော်။ကယ်လိုရီနည်းတဲ့အစိမ်းရောင်ဟင်းသီးဟင်းရွက်ဖြစ်တာကြောင့်ပေတီကိုမမှန်စားပေးမယ်ဆိုရင်ကခန္ဓာကိုယ်အလေးချိန်ကိုရှင်းချနိုင်ပါတယ်။ဗီတာမင်ကလေမြောက်ညာစွာပါရှိတဲ့အပြင်ဆန့်ကျင်ဓာတ်တူပစ္စည်းတွေလည်းကြွယ်ဝစွာပါရှိတာကြောင့်ကင်ဆာရောဂါအမျိုးမျိုးကိုကာကွယ်ပေးနိုင်ပါတယ်။ပြမရောဂါတွေအလွယ်တကူမကူးစက်နိုင်အောင်လေတားဆီးကာကွယ်ပေးပါတယ်။အိုမင်းရည်ရောမှုကိုလည်းနှောက်နှေးစေပြီးတော့အရွယ်တင်မပြူစေပါတယ်။နှလုံးသွေးကြောနဲ့သက်ဆိုင်တဲ့ရောဂါတွေကိုလည်းကာကွယ်ပေးပါတယ်။သွေးကြစေပါတယ်။အဆိုင်ရောင်ဝေဒနာတွေကိုလည်းတတ်တာစေပါတယ်။ဗန်းနာရင်ကျဲယောဂါကိုလည်းတတ်တာကောင်းမွန်စေပါတယ်။လေသွင်းနှုတ်ဖြတ်ခြင်းကိုလည်းကောင်းမွန်တတ်တာစေပါတယ်။စီးကျူယောဂါကိုလည်းကောက်ကွယ်တားဆီးပေးနိုင်ပါတယ်။ဒါကြောင့်မိမိရဲ့ပတ်ဝန်းကျင်မှာကတစ်နှစ်ပတ်လုံးလွယ်လင်းတကူရရှိနိုင်ပြီးတော့ဈေးနှုန်းလေးချိုတာတယ်။အာဟာရလေးဖြစ်စေတဲ့ပဲတီခေါ်ပဲတောက်ရှည်တီကိုစားသုံးပေးကြဖို့တရင်ကောင်းပါအပါရရှင်။ကဲအခုတစ်ခေါက်နားဆင်ခဲ့ရတာကတော့ပဲတီရဲ့ကျမ်းမာအကျိုးကျေးဇူးတွေအကြောင်းကိုနားဆင်ခဲ့ရတာပါနောက်တစ်ပတ်တဘာဝရဲ့လက်ဆောင်အစီအစဉ်မှာဘေးတဘာဝအသီးနှံရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာလေးဆိုတာကိုစောင့်မျှော်နားဆင်ဖို့အတွက်ဖိတ်ခေါ်ရင်းနဲ့အခုတစ်ခေါက်အစီအစဉ်ကနေနှုတ်ခွန်းဆက်သလိုက်ပါတယ်နောက်ဆက်အားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်Thank you.
ျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တက်တမခွန်သုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနာဆင်နိုင်ပါပြီ။အခုဆက်လက်ပြီးပြည်နယ်ကစီစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကတရင်တွေတိုင်းရင်းသားတွေအသက်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါ။မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဇန်နဝါရီလ3ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့အွန်လိုင်းဆန်တဲ့ထိုးတမန်ဖိုက်တာကကိုဗစ်ပိုးတွေ့တာကြောင့်တရုတ်ဖိုက်တာအစားဘရာဇီးဖိုက်တာနဲ့ထိုးတက်ရမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကဂရီနီပီနဲ့အတွင်းတိုက်ပွဲပေါင်း400ကျော်ဖြစ်ပွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာရခိုင်တပ်တော် AA နဲ့ပတ်သက်ဆက်နွယ်မှုနဲ့ဖမ်းဆီးခံထားတဲ့သူတို့ဖြည်းဖြည်းချင်းပြန်လွတ်လာနေတဲ့အကြောင်းသတင်းပေးပို့ချက်မြကျင်းနားကစစ်ပေးရှောင်တွေကိုနေရက်ပြန်ပို့ဖို့အစီအစဉ်အကြောင်းသတင်းပေးပို့ချက်နဲ့ခရင်မျိုးသားအစီယုံတပ်မဟာငါနေမြေထဲမှာဘလို့အမိန့်ထုတ်ပြန်ထားတယ်လဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်ထားပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာဇန်နဝါရီလ14ရက်နေ့အောင်လအင်ဆန်နဲ့တရုတ်ဖိုက်တာဖန်ရောင်တို့ထိုးသတ်သွားကြမှာဖြစ်တယ်လို့ One Championship ဘက်ကအသိပေးထုတ်ပြန်ထားခဲ့ပေမဲ့ဒီကနေ့ထုတ်ပြန်တဲ့ပွန်ကတ်မှာတော့ပြိုင်ဘက်အပြောင်းလဲဖြစ်သွားခဲ့ပါတယ်။အောင်လနဲ့ထိုးသတ်မဲ့တရုတ်ဖိုက်တာဖန်ရောင်ဟာပွဲထိုးဖို့ရက်နီးလာတဲ့အခါမှာကိုဗစ် -19 ရောဂါတွေ့ရှိခဲ့တာကြောင့်ပြောင်းလဲခဲ့ရတာဖြစ်တယ်လို့ One Championship ဘက်ကဖော်ပြထားပါတယ်။အောင်လအနေနဲ့အခုရှင်ပြိုင်ထိုးတိုက်ရမယ့်ဖိုက်တာအစ်စ်ကတော့ဘရာဇီးဖိုက်တာကေပါတိုကာဝါဖြစ်ပြီးသူတို့နှုတ်ဦးဟာကက်ရှ်ဝိတ်တန်းနီယာကနေလာမယ့်ဆန်ရယ်14ရက်နေ့မှာပြိုင်ဖက်ထိုးသတ်သွားကြမှာဖြစ်ပါတယ်ခရီနီပီနယ်ထဲမှာ2022ခုနှစ်တစ်နှစ်အတွင်းတိုက်ပွဲပေါင်း412ကြိမ်ဖြစ်ပွားခဲ့တယ်လို့တိုးတက်သောခရီနီပီသူအင်အားစု PKPF ကဇန်နဝါရီလ1ရက်နေ့ကထုတ်ပြန်ပါတယ်တိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့2022ခုနှစ်တုန်းကထက်၄ဆနီးပါးတိုက်ပွဲအရေအတွက်ပိုဖြစ်ပွားခဲ့ပေမဲ့2022ခုနှစ်တုန်းကလောက်တိုက်ပွဲပြင်းထန်တာမျိုးမဖြစ်ဘူးလို့ခရီနီအစိုးရကာကွယ်ရေးဒုဝန်ကြီးခူတင်နီယာကပြောပါတယ်တိုက်ပွဲဖြစ်ပွားမှုပိုများလာရာနဲ့အတူဂရီနီဒေသခံတော်လန်ရေးတပ်ပေါင်းစုနဲ့စစ်ကောင်စီဘက်ကလည်းအကြအဆုံများပြားနေပါတယ်ဂရီနီဒေသခံတော်လန်ရေးတပ်ပေါင်းစုဘက်က2022ခုနှစ်အတွင်းမှာအယောက်40ကျော်နဲ့2022ခုနှစ်အတွင်းမှာတော့အယောက်190ကျော်ကြာဆုံးခဲ့ပါတယ်စစ်ကောင်စီဘက်ကတော့2022ခုနှစ်မှာအယောက်450နီးပါးသေဆုံးခဲ့ပြီး2022ခုနှစ်မှာတော့1250နီးပါးသေဆုံးခဲ့တယ်လို့ PKPF ကကြောက်ယူထားတဲ့စီးရင်ထဲမှာဖော်ပြထားပါတယ်ဂရီနီပြည်မှာစစ်ကောင်စီကပုံတီးတပ်တလုံးတွေအုံပြတိုက်ခိုက်လာနေတဲ့အတွက်စစ်ဘေးရှောင်တွေစီဦးတီတိုက်ခိုက်လာမှာကိုစစ်ရှောင်ပြည်သူတွေကစိုးရိမ်နေကြပါတယ်ဒီမော့ဆိုအရှိတ်ဘက်ချမ်းမှာစစ်ရှောင်နေတဲ့ဦးတူရယ်ကတော့တကယ်လို့ drone တွေနဲ့လက်နက်တွေပစ်ချခဲ့မယ်ဆိုရင်ကလေးတွေတက်ကြီးရွယ်တွေအတွက်စိုးရိမ်ရတဲ့အပြင်ဘာမှပြမလုပ်နိုင်တာကြောင့်ရှောင်ပုံးနေဖို့ပဲရှိတယ်လို့ပြောပါတယ်အကာအကွယ်ဖြစ်အောင်ဆိုပြီးတော့ကာဗာချင်းတွေတော့လှုပ်ထားပေမဲ့တကယ်ဖြစ်လာရင်တော့မလုံခြုံဘူးလို့လည်းသူကဆက်ပြောပါတယ်ခရီနီပြည်မှာဆိုရင်စစ်ကောင်စီနဲ့ခရီနီဒေသခံကကိုရေပူပေါင်းတပ်ဖွဲ့တို့တိုက်ပွဲစတင်ဖြစ်ပွားတဲ့အချိန်ကစပြီးစစ်ကောင်စီ drone နဲ့ကင်းထောက်လန်းတာတွေရှိပေမဲ့2022ခုနှစ်နိုဝင်ဘာကစပြီးပုံတီးတပ်တလုံးနဲ့တိုက်ခိုက်လာတာတွေလည်းတွေ့ရှိရပါတယ်ဒီမော့ဆိုအရှိတ်ဖက်ချန်တနီယာမှာနိုဝင်ဘာလ3ပိုင်းကစစ်ကောင်စီတပ်ကပုံတီးတပ်တလုံးနဲ့လာရောက်ပစ်ခတ်တာရှိခဲ့ပါတယ်ဒီဇင်ဘာ10ရက်နေ့ကလည်းဒီမော့ဆိုနောက်ဘက်ချန်ချေးရွာတရွာမှာလူနေအိမ်တလုံး drone နဲ့လာရောက်တိုက်ခိုက်ခံရပြီးထိခိုက်ပျက်စီးခဲ့ပါတယ်
ရခိုင်ပြည်နယ်ရသေးတောင်မြို့နယ်နဲ့ပုံနယ်ကျွန်းမြို့နယ်တို့မှာမကြသေးခင်ကတာဝန်ကနှုတ်ထွက်သွားတဲ့ကြေးရွာအုပ်ချုပ်ရေးမှုအယောက်90ကျော်ကိုပြန်လည်တာဝန်ထမ်းဆောင်ကြဖို့ရခိုင်အမျိုးသားအဖွဲ့ချုပ် ULA ကခေါ်ယူတိုက်တွန်းလိုက်တယ်လို့သိရပါတယ်။ရသေးတောင်မြို့နယ်တွေကနှုတ်ထွက်ထားတဲ့ကြေးရွာအုပ်ချုပ်ရေးမှု16ရောင်နဲ့ပုံနယ်ကျွန်းမြို့နယ်တွေကနှုတ်ထွက်ထားတဲ့ကြေးရွာအုပ်ချုပ်ရေးမှုအယောက်80ကျော်စုစုပေါင်း90ကျော်ကိုဇန်နဝါရီလ2ရက်နေ့နေ့လယ်12နာရီလောက်မှာပုံနှကျုံးမြို့နယ်က ULA နယ်မြေရုံးကိုခေါ်ယူပြီးတော့တိုက်တွန်းခဲ့တာဖြစ်တယ်လို့ကြေးရွာအုပ်ချုပ်ရေးမှုတွေနဲ့နှိဆက်သူတယောက်ကပြောပါရတယ်။အဲ့ဒီတိုက်တွန်းချက်ကြောင့်တချို့အုပ်ချုပ်ရေးမှုတွေကဆက်လက်လုပ်ဖို့ဆန္ဒရှိပေမဲ့တချို့ကတော့ ULAAA နဲ့စစ်ကောင်စီတပ်တို့အကြားလုံရကန်ရတာအကြက်တဲတွေ့မှာစိုးရိမ်လို့ဆက်လုပ်ဖို့ဆန္ဒမရှိဖြစ်နေကြတယ်လို့သိရပါတယ်။စစ်ကောင်စီတပ်နဲ့ AA တပ်ဖွဲ့တို့အကြားတာဝန်ထမ်းဆောင်ရတာလွတ်လပ်မှုမရှိတဲ့အတွက်ရသေးတောင်မြို့နယ်ကကြေးရွာအုပ်ချုပ်ရေးမှု16ရောက်ဟာပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့နဲ့ပုံနှကျုံးမြို့နယ်ကကြေးရွာအုပ်ချုပ်ရေးမှုအယောက်80ကျော်ဟာနိုဝင်ဘာလ15ရက်နေ့တို့ကသက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှုရုံးတွေမှာအသီးသီးနှုတ်ထွက်စာတင်ခဲ့ကြတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်မှာနှစ်ဖက်နားလည်မှုနဲ့အပြစ်ရဲ့ burnout စစ်ကောင်စီကရခိုင်တပ်တော် AA နဲ့ဆက်ဆက်တယ်ဆိုတဲ့တန်တရားနဲ့ဖမ်းဆီးထားတဲ့သူတချို့ကိုအခုရက်ပိုင်းအတွင်းတယောက်ပြီးတယောက်ပြန်လွတ်ပေးနေပါတယ်။အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။စစ်တွေမျိုးစေယုံစုရက်ွက်ကဥကြော့တန်းလိုင်းနဲ့စစ်တွေမျိုးနေရွာသားရကြေးရွာကကိုမောင်တန်းထီတို့ကိုမနေ့ကဇန်နဝါရီလ2ရက်နေ့မှာပြန်လည်လွတ်လာခဲ့ပါတယ်။သူတို့နေအောင်ဟာမနေ့ကညနေ4နာရီမှာစစ်တွေမျိုးနေတရားရုံးကလွတ်လာတာဖြစ်တယ်လို့သူတို့နဲ့နှိဆက်သူတွေကပြောပါတယ်။ဒီနေ့မနေ့ပိုင်းကပြန်လွတ်လာပါပြီ။အမျိုးအိမ်ကိုရောက်နေကြပါပြီ။လွန်ခဲ့တဲ့အောက်တိုဘာလအတွင်းက AA အတွက်ထောက်ပံ့ငွေချေကောက်ခံပေးမှု ELB ကဥခိုင်ပေါ်လင်းကို AA ကဖန်ဆီးရှိမှာကူညီပေးမှုတွေနဲ့ဆွတ်ဆေးဖန်ဆီးခံခဲ့ရတာပါ။ AA နဲ့ဆက်ဆက်တယ်ဆိုပြီးတော့တန်တရားနဲ့ဖန်ဆီးခံရသူတချို့ကိုအခုရက်ပိုင်းအတွင်းမှာပြန်လည်လွှတ်ပေးရမှာဇန်နဝါရီလ1ရက်နေ့ကကြောက်တော်မြို့နေကဥကလုံနဲ့နောက်ထပ်ဆေးမှုတူမောင်တော်မြို့နေချင်းရှောင်းနာခခခွန်စခန်းမှာဖန်ဆီးခံထားရတဲ့မအေးမြစန္ဒာနဲ့ကိုမောင်မောင်ကျော်တို့ဟာလည်းလွတ်မြောက်လာခဲ့ပါတယ်။ဥကလုံနဲ့ဆေးမုံတို့ဦးနဲ့အတူဩဂတ်လ၁ရက်နေ့ကကြောက်တော်မျိုးနဲ့မဟာမုနိဖရာမြောက်ဖတ်မုံအနီးမှာအတူဖန်ဆီးခံခဲ့ရတဲ့ဥမောက်စောတာမှာတော့အခုအချိန်ထိပြန်လည်လွတ်မြောက်လာခြင်းမရှိသေးဘဲမတရားအသင်းဆက်သွင်းမှုဥပဒေပေါ်မှာဆက်ခွန်တင်နဲ့တရားစွဲဆိုခံထားရစေဖြစ်ပါတယ်။အခုလောအတူဖန်ဆီးခံရသူတွေပြန်လွတ်လာပေမဲ့လည်းကေရီသမားတို့ဦးဖြစ်တဲ့ဥမောက်စောတာမှာတော့ပြန်လည်လွတ်မြောက်လာခြင်းမရှိသေးတဲ့အပေါ်စိတ်မကောင်းဖြစ်နေရပြီးအမြန်ဆုံးပြန်လွတ်ပေးစေလိုတယ်လို့ဇနီးဖြစ်တဲ့ဒေါ်မအေးခင်ကတောင်းဆိုလိုက်ပါတယ်။တခြားတော့ဘာမှမရှိတော့ပါဘူးလွတ်ပေးဖို့ပဲလိုပါတယ်ပြန်လွတ်ပေးရင်တော့ကျေနပ်ပါပြီနိုဝင်ဘာလ26ရက်နေ့က AA နဲ့စစ်ကောင်စီတို့အပြစ်ခက်ရက်စေးပြီးနောက်ဖန်ဆီးခံရသူတွေပြန်လည်လွတ်မြောက်ရေးကိုညှိနှိုင်းဆောင်ရွက်သွားမယ်လို့ဥခိုင်တုခကပြောဆိုခဲ့တာပါအခုလို AA နဲ့ဆက်ဆက်တန်တရားနဲ့ဖန်ဆီးခံရသူတို့ပြန်လည်လွတ်မြောက်လာသလိုပြန်လည်လွတ်မြောက်လာခြင်းမရှိသူတွေဟာလည်းယာနဲ့ရှိပြီးကျန်ရှိနေပါသေးတယ်အမုံဖွင့်တရားဆွေးဆိုခံရသူတို့ကိုတော့တရားရုံးတင်စစ်ဆေးမှုတွေကိုစစ်ကောင်စီဘက်ကမြင်မြန်ဆန်ဆန်ပြုလုပ်နေတယ်လို့သိရပါတယ်ရှင်မြစ်ကနားမျိုးပေါ်မှာရှိတဲ့စစ်ဘေးရှောင်စခန်းတွေကိုလာမဲ့မတ်လຫນွေရသည့်ចောင်းပိတ်ရက်မှာအပီးဖြတ်သိမ်းဖို့စစ်ကောင်စီဘက်ကစစ်ဘေးရှောင်စခန်းတိုင်းမှာစရဲတွေကောက်ယူထားပြီးဖြစ်တယ်လို့ဆိုပါတယ်အသေးစိတ်ကိုတော့မြစ်ကနားသတင်းချန်နယ်ကရိုးစန်းကသတင်းပေးပို့ထားပါတယ်အဲ့ဒီအစီအစဉ်ကို2022ခုနှစ်အောက်တိုဘာလလောက်ကစပြီးစစ်ဆောင်စခန်းတိုင်းကိုစအကြိမ်ကြိမ်ပေးပို့ခဲ့တဲ့အပြင်စစ်ကောင်စီရဲ့တပ်ဆိုင်ရာဌာနကလူတွေစစ်ဆောင်စခန်းကိုရောက်ရှိလာပြီးအ мян ဆုံးပြောင်းရွှေ့ဖို့ပြောကြားလာတယ်လို့မြစ်ကြီးနားမြို့စစ်ဆောင်စခန်းကြီးတစ်ခုမှနေတဲ့အမျိုးသမီးတဦးကအခုလိုပြောပါတယ်내마니정다대쉐고다산체부가데그다음부디나시라데지나미전다뇌야디정베데어칭드마고니예타니고부두무소고신자타레니야고도와니야메데에리스카마베니니미소인쯔마로어떵레도다무무시데어떵뱌고뱌야메소라레고디마세샹스칸고라뵤도와레စခန်းဖြတ်သိမ်းဖို့အတွက်ဗိုလ်ချုပ်ထွန်းထွန်းအောင်ကပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့မှာဇီးလွန်စစ်ဆောင်စခန်းကိုရောက်ရှိလာပြီးပြောကြားခဲ့တယ်လို့အဲ့ဒီစခန်းမှာနေထိုင်တဲ့အမျိုးသားတအူးကပြောပါတယ်
Bocok tun tun naung so tu jauh lare. IDB so dah om tharabu. Sesiang sekarang op cipta ini mesu bilap piore. Teruk kuni melu rop piore. Tapi mac becing kuni mesu rarop ma piabu. Sesiang sekarang cipta ini buat dua sesiang lego mimi sesiene niya piame dune. Asuya sesiene ni me du sobi. Kau seng kue biro seing kau yudari pulau kerelo le tiya bare. နိုင်ငံရေးချုပ်ထွေးနေတဲ့ကာလမှာဆစ်ချောင်းစခန်းဖြတ်သိမ်းရေးကိုမဖြစ်မနေလှုပ်ဆောင်တော့မှာဖြစ်တဲ့အတွက်ဆစ်ချောင်းပြည်သူတွေအနေနဲ့အခုချိန်မှာပိုပြီးစိုးရိမ်မှုတွေရှိနေတယ်လို့ဆိုပါရယ်စစ်ကောင်စီရဲ့အစီအစဉ်နဲ့နေမဲ့သူတွေကိုတော့ပါလာနာငွေပြောစံပြကြေးရွာနဲ့မော်ဖောင်းကြေးရွာဘက်မှာရှိတဲ့ပြန်လည်ထူထောင်ရေးနေရာတွေမှာခြံဝင်းလှုပ်ပြီးပြောင်းရွှေ့ပေးသွားမှာဖြစ်တယ
ဲ့ထူထောင်ရေးတွေလုပ်ရအောင်မှဖြစ်တဲ့အတွက်လစဉ်ထောက်ပံ့နေတဲ့ထောက်ပံ့မှုတွေကိုတနည်းဒါမှမဟုတ်နည်းနည်းလောက်ဆက်လက်ထောက်ပံ့ပေးဖို့နဲ့နေအိမ်တွေဆောက်လုပ်ပေးပြီးတခြားလိုအပ်တာတွေကိုကူညီပေးဖို့လည်းတောင်းဆိုမှုတွေရှိနေပါတယ်။မိမိအစီအစဉ်နဲ့နေထိုင်မဲ့သူတွေအစိုးရအစီအစဉ်နဲ့နေမဲ့သူတွေကိုလည်းအတီးတကြမဖြစ်ခင်အထိဆက်လက်ထောက်ပံ့စေချင်တယ်လို့စစ်ရှောင်ပြည်သူတွေကမိချီနာတင်းကြနယ်ကိုပြောပါတယ်။မိချီနာမြို့အတွင်းမှာစစ်ရှောင်စခန်း20ကျော်လောက်ရှိပြီးအဲ့ဒီစစ်ရှောင်စခန်းကစစ်ရှောင်ပြည်သူတွေဟာလွန်ခဲ့တဲ့2011ခုနှစ်ကစစ်တပ်နဲ့ KNY တို့ရဲ့တကြော့ပြန်စစ်ပွဲတွေကြောင့်မိမိဌာနကိုဆုံးခွာပြီးဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲ့ကြရတဲ့သူတွေဖြစ်ပါတယ်။ KNY ကရင်မျိုးသားအစည်းအရုံးထိန်းချုပ်နယ်မြေတပ်မဟာ9မူဒရော့ခရိုင်တစ်ခုလုံးအတွင်းမှာစစ်ကောင်စီအုပ်ချုပ်မှုရန်ရာလဲပတ်နိုင်ဖို့အထောက်အကူပြုပေးတဲ့ဌာနဆိုင်ရာဝန်ထမ်းတွေအားလုံးရာထူးကနေနှုတ်ထွက်ပြီးတော့နယ်မြေကနေဆုံးခွာပေးဖို့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာ9ဘက်ကအမိန့်စာတစ်စောင်ထုတ်ပြန်ထားပါတယ်။အသေးစိတ်ကိုတော့ကရင်သတင်းဌာန KIC ကနန်းဝေဖြိုးစာကပေးပို့ထားပါတယ်။အဲ့ဒီအမိန့်စာဟာ KNLA တပ်မဟာ9စစ်ရေးချုပ်ကထုတ်ပြန်တာဖြစ်ပြီးစစ်ကောင်စီကမှန်ထမ်းတွေအနေနဲ့ယခုနှစ်ဇန်နဝါရီလ1ရက်နေ့ကစပြီး10ရက်နေ့အတွင်းတမဟာ9နယ်မြေထဲကနေဆုတ်ခွာပေးဖို့တတိပေးထုတ်ပြန်ထားတာဖြစ်ပါတယ်။အလတူထုတ်ပြန်ချက်မျိုးကိုအရင်နေ့ဖေဖော်ဝါရီလတုန်းကလည်းခေညူတမဟာ9ဘက်ကထုတ်ပြန်တာရှိသလိုအခုထုတ်ပြန်ချက်ဟာဖာပုံမျိုးအနေနဲ့မကပဲနေမြေတစ်ခုလုံးကိုလွှမ်းခြုံတယ်လို့ခေညူတမဟာ9ပြောခွင့်ရဘဒိုမမမန်ကပြောပါတယ်။အခုကတော့ကျွန်တော်တို့ဒီဖပွန်ခရိုင်ရဲ့ကျွန်တော်တို့ဒီကင်ယူအုပ်ချုပ်နယ်မြေရဲ့ဖပွန်ခရိုင်တစ်ခုလုံးကိုလွန်ခြုံတဲ့အနေနဲ့ကျွန်တော်ထုတ်ပြန်တာဖြစ်ပါတယ်ပေါ့နော်တကယ်တမ်းကျတော့လည်းပဲကျွန်တော်တို့ဒီအိတ်တော့လည်းမရှိတော့ပါဘူးမရှိပြီမဲ့လည်းဒီဖပွန်မြို့မှာကဒီနတ်စကရဲ့တောက်တိုင်အိန္ဒိယကိုအထောက်အကူပြုနေတဲ့ဝန်ထမ်းတွေပေါ့နော်ဒီဖပွန်မြို့ထဲမှာတချို့ပြန်လာဝင်လာတာရှိတယ်လို့ဒီဖပွန်နဲ့နေတဲ့ကမမောင်တို့လိုမျိုးပေါ့ကျားတော့ကြည်ဝဒိတာငင်းကြီးထဲမှာလည်းပဲရှိနေသေးတယ်ပေါ့တော့စစ်အာဏာရှင်အ мян ကြဆုပ်ဖို့အတွက်ခင်နေတမဟာငါဟာအကြံဖက်စစ်အာဏာရှင်ကိုတော်လန့်ဆန့်ကျင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့တိုင်းဒေသပြည်သူလူထုတရလုံးနဲ့လည်းလက်တွဲတာရှိတယ်လို့လည်းအဲ့ဒီထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဒါ့အပြင်ခင်နေတမဟာငါနေမြေထဲမှာရှိတဲ့စစ်ကောင်စီတပ်စခန်းအားလုံးကိုရုတ်သိမ်းပေးဖို့အတွက်ကိုလည်းပြာပေလှုပ်ဆောင်တာရှိတဲ့အပြင်နေမြစ်ထဲကစစ်ကောင်စီအုပ်ချုပ်ရေးရန်တရားအလုံးထွက်ခွာပေးဖို့အတွက်ကိုနီမျိုးစုံနဲ့ပြာပေလှုပ်ဆောင်သွားမှဖြစ်တဲ့အကြောင်းကိုလည်းတမဟာငါထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ KNU တမဟာငါနေမြစ်ထဲမှာပြည်ခရက်2022ခုနှစ်အတွင်းမှာစစ်ကောင်စီတပ်စခန်း10နင်းပါးကိုစစ်ကောင်စီလက်ထက်ကပြန်လည်ရယူနိုင်ခဲ့တယ်လို့ဗဒိုမန်မမန်ကဆက်လက်ပြောပါတယ်။ဒီကရနေအတွင်းမှာတော့ကျွန်တော်တို့စခန်းကြီးစခန်းငယ်ရေအများကြီးပါတယ်ပေါ့နော်စခန်းကြီးအတွက်ကတော့အတိအကျပြောလို့မရပြင်မဲ့လေဒီ၁၀ခုနီးပါးလောက်လို့ရှိပြီလို့ပြောရမှာဖြစ်ပါ၁၀ခုကျော်လောက်လို့ရှိနေအကြီးငယ်ပေါ့နော်ကျွန်တော်တို့ပြန်ရယူမယ်ကမ်ပိန်းပိုင်နေခဲ့တာပေါ့နော်အခုကတော့ကျွန်တော်တို့ကတော့တို့ရဲ့ဆုတ်ခွာမှုကတော့ကျွန်တော်တောင်းတူပြင်မဲ့တို့ဆုတ်ခြင်းမှဆုတ်မယ်ပေါ့အဲ့ဒီပုံမှာပဲကျွန်တော်တို့ကဒီဒါတော့ဟိုဆပ်ပေါ့ဒါစီရီသတိအနေနဲ့တို့ကိုနိုးစောပြည့်တဲ့ပုံပါပဲဒါအပြင်စစ်ကောင်စီဘက်ကကျင်ပပြုလုပ်ဖို့စီစဉ်နေတဲ့2023အထွေထွေရွေးကောက်ပွဲမှာလည်း KNY တပ်မဟာ9နေမြေထဲမှာရှိတဲ့မြင်သူမဆိုစစ်ကောင်စီနဲ့ပူပေါင်းပါဝင်မှုမပြုလုပ်ဖို့ကိုလည်းတပ်မဟာ9ဘက်ကတတိပေးထားပါတယ်အခုထုတ်ပြန်တဲ့ထုတ်ပြန်ချက်ကိုလိုက်နာမှုမရှိရင်အရင်ယူဆောင်ရွက်သွားမှဖြစ်တယ်လို့လည်းသတိပေးထားတာရှိပါတယ်။ပြည်ခရိုင်နေတော့ကလည်းဖပုံမြို့အတွင်းမှာဌာနဆိုင်ရာဝန်ထမ်းတွေထွက်ခွာပေးဖို့ K
KNU တမဟာငါဘက်ကစထုတ်ပြန်ပြီးတဲ့နောက်မှာမြို့ထက်ကစစ်ကောင်စီဌာနဆိုင်ရာဝန်ထမ်းတရာကျော်ထွက်ခွာသွားတာရှိခဲ့တယ်လို့နေမြေခံ KNLA တောင်ရှိသူဘက်ကပြောဆိုထားတာရှိခဲ့ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသတင်းရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းတွေအကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သတင်းရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြည့်ဆူပါတယ်ရှင်။မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။မြန်မာပြည်သူတွေနဲ့ထူရက်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေအားလုံးကျမ်းမာကြပါစေရှင်။